ဆန္ဒသလိုထိုင်ပြီးတော့နားလိုက်ပါလေ။ပါတရားနဲ့သုံးယောဂာသုစားပါ။သုံးဆုံးယောဂာသုစားပါ။နော်။စားကြရအောင်။စိကေသာပရမရောဂာသင်္ခါရပရမဒုက္ခ။ဧတံယတဝါယတံဘုဒ္ဓံနိဗ္ဗာန်ပရမဒုက္ခံစိကေသာပရမရောဂာသင်္ခါရပရမဒုက္ခဣဒံယတဝယတဗုဒ္ဓံနိဗ္ဗာနံပရမဒုက္ခံဘေရဝေပရိသလေးပါခြေသာခြေသမိတို့စိကေသာသာလောင်မုတ်သိတဲ့ယောဂာဇုတိပရမရောဂာယောဂဝိရဏမျိုးစုံနဲ့မှာတော့အဆိုးဆုံးယောဂဖြစ်ပါပေ၏သင်္ခါရသင်္ခါရမျိုးစုံတဲ့ကခန္ဓာ၅ပါးယုံနာတရားလို့ခေါ်တဲ့သင်္ခါရတရားတို့သည်ပရမဒုက္ခအဆိုးဆုံးဆင်းရဲတဲ့မှာတော့အဆိုးဆုံးတကဆင်းရဲဆုံးဖြစ်ပါပေ၏ဣဒံဤကဲ့သို့သောသဘောတရားကိုယတ္ထဘုဒ္ဓဟုတ်တိုင်းမှန်စွာယတ္ထဝါသိမြင်တဲ့အတွက်ကြောင့်ပါဠိတော်ကြောင့်ကျိုးသိမြင်ပညာရှင်ဖြစ်တဲ့သူတော်ကောင်းသည်နိဗ္ဗာန်အဲ့ဒီဆင်းရဲတို့ရဲ့ကုံဆုံးရဖြစ်သောနိဗ္ဗာန်ချမ်းသာကိုသိစေကြတိမညာဘောညာဖြင့်မရောက်ရောက်အောင်ကြိုးစားမျက်မှောက်ပြုပါပေ၏နိဗ္ဗာန်အစင်းရကားတို့ကလောကီယဖြစ်တဲ့အချမ်းသာဆုံးနိဗ္ဗာန်ကြီးကြတော့ပရမဒုက္ခဘယ်ချမ်းသာနဲ့မှမတူတဲ့တကယ်အချမ်းသာဆုံးအချမ်းသာကြီးဖြစ်ပါပေ၏ဟူ၍ဘဂဝါဘုန်းတော်ကြောင့်ပါသခင်ဘုရားရှင်ကိုတော်မြတ်ကြီးသည်အဟောစာကရုဏာရှိသောမေတ္တာအပြင်မိကြတော်မူခဲ့ပါပြီသတိစိကေသာပရမရောဂာသင်္ခါရပရမဒုက္ခရှင်တော်မြတ်ဗျာဒီတက္ကနာလုံးကိုခြုံပြီးတော့မိန့်တာအဓိပ္ပာယ်နှမျိုးပဲရှိပါလေဟုတ်လားခြေသာခြေသမီးတို့လောကလူသားတွေကြောက်ပါတယ်ဆိုရင်ယောဂမျိုးစုံတည်းမှာအစင်းရဲ့ဆုံးကြောက်စရာအကောင်းဆုံးယောဂဆိုတာအဆိုးဆုံးယောဂဟာတခြားမဟုတ်ဘူးလေဆာလောင်မွတ်သိပ်တဲ့ယောဂပြိဿယယောဂမျိုးစုံတည်းမှာအဆိုးဆုံးယောဂဟာဘာယောဂလဲသာလောင်မုတ်သိတဲ့ယောဂသည်ယောဂမျိုးစုံနဲ့မှအဆိုးဆုံးယောဂပါပဲနောက်တစ်ချက်မိန့်လိုက်တာသင်္ခါရပရမဒုက္ခမြေမြသမြသင်္ခါရဆိုတဲ့တရားတွေနဲ့မှတော့အဆိုးဆုံးဆိုတဲ့အစင်းဆုံးဆိုတဲ့သင်္ခါရတရားသည်ခန္ဓာ၅ပါးပါပဲသင်္ခါရတရားတွေမှအစင်းဆုံးသင်္ခါရတရားသည်ပါလေခန္ဓာ၅ပါးပဲဒါလေးကိုဒီနေ့တို့ပြိဿကိုဓမ္မဒါနပြုပါဟုတ်လားဘုန်းတော်ကြောင့်ပါသခင်ဘုရားရှင်မိန့်တော်မူတဲ့စကားလေးကိုကြည်ညိုကြည်ရအောင်ခြေသာခြေသမီးတို့တဲ့ဟောရင်တော်ကြီးနဲ့မရှိနေတဲ့လူသားအလုံးအတွဲကဘာတခွေလုံးမှဖြင့်ယောဂမျိုးစုံ၆လှမ်းလို့နေပါလေကဘာလူသားအလုံးဟာပြိဿယယောဂမျိုးစုံနဲ့၆လှမ်းခံမရဘူးလားယောဂရီမျိုးစုံလိုက်တာကြီးကြီးမားမားတင်းတင်းရှားရှားနဲ့ရှိနေတဲ့ယောဂရီခဏခဏနဲ့အရေးပေါ်ပေါ်လာတဲ့ယောဂရီကဘာလူသားတွေကိုအချုပ်လှမ်းနိုင်ဆုံးဟာပြိဿယယောဂပဲဟုတ်လားမဟုတ်လားဟုတ်ပါဘူး။ဟိုဦးဇင်းတော်ငယ်ငယ်တုန်းကပလိယောဂါတို့ကြောက်ယောဂါတို့ဆိုတာဒကာကြီးတွေဒကာမကြီးတွေပြီးပါတယ်ဟုတ်လားအခုတပြေးတပြေးဦးဇင်းတော်လူလားပြောက်တဲ့အရွယ်တွေကပေါ်လာတဲ့ PNES ယောဂါက
ကဲမကြောက်တဲ့လူရှိသလားရှိပါဘူးဗျာ AI နဲ့ SEO ကကြောက်ရုံပဲရှိသေးတယ်ဒီပို့ဆိုတာနဲ့ပေါ်လာပြန်ပြီဒီပို့ပေါ်လာတော့နေပြတတိပြင်းချင်းမလာဘူးလားချင်းတာလေအဲသူ့မှာဘီရှိတဲ့ဆိုလို့ရှိရင်ပြိတ္တကြီးဘီရှိရတဲ့မှာအစင်ကြီးတာတော့တစ်ဖွဲ့ပဲရှိတယ်ဒီရှိလို့ဆိုပြီးတော့ဒီကရောက်လာတယ်သူတို့ပိုးဆင်ပြေးသွားတယ်ဟုတ်လားဟောသူ့မှာစီရှိတဲ့ဆိုရင်ဟောကဲပြိဿကြီးစီပိုးရှိရင်အနာကတ်ချင်နေတာကတ်ချင်ဘူးဘာဖြစ်လို့လဲဒီယောဂဝေဒနာကြီးကိုယ်စီကိုကုလာမှာချောက်တယ်ဟုတ်လားသိပ္ပံမြေလုံးလုံးကပါတယ်ဒုဋ္ဌပါတယ်ဆိုတဲ့နိုင်ငံကြီးလေးမှာတော့မှာဟောဒီယောဂတွေနှိမ့်ဆက်နေတာကာကွယ်အဆင့်နဲ့ရှိသေးတယ်ပြိတ္တရဲ့ကြောက်ကင်းတဲ့အဆင့်ရောက်ပြီလားရောက်ပြီပါဗျာအေးသူတို့ကကြောက်ကင်းတဲ့အဆင့်မရှိသေးဘူးဆိုရင်ပြိတ္တရဲ့ကျွတ်တာဆိုရင်ရှိပြီဆိုရင်ဘာပဲကြံတော့လဲကြောက်ဖို့ပဲရှိတော့တယ်ပြိတ္တရောဂါတော့မပြောက်ဘူးဘာပြောက်မှာအသက်ပဲပြောက်ပါပဲဟုတ်လားဒီတော့ပြိတ္တရောဂါဆိုတဲ့အတန်ကြားလိုက်ရင်လူတွေကတုံ့တုံ့ချောချမ်းမသွားဘူးလားမျက်စိမျက်နှာတွေပြတ်သွားမယ်ချွေတိချွေပေါက်တွေကျလာမယ်ဘာယောဂလို့ဆရာဝန်သတ်မှတ်လိုက်ပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ယောဂအတန်ကြတာနဲ့အသက်တဝက်တူနေပြီယောယောဂယောဂလို့ပြောလိုက်ရင်လူတိုင်းကြောက်နေတဲ့အတွက်ကြောင့်မြတ်စွာဘုရားကအေးမင်းတို့ကြောက်တာတော့ကြောက်ဖို့ဒါပေမဲ့မင်းတို့ကြုံနေရတဲ့ခေပေါ်ယောဂတွေမင်းတို့ကြုံနေရတဲ့အရင်ကတည်းကရှိနေတဲ့ယောဂမျိုးစုံတွေတဲ့ဘလောက်ပင်ဆိုပါတယ်ဘလောက်ပင်ကြောက်စရာကောင်းပါတယ်လို့ဆိုစုံအဆိုးဆုံးယောဂဆိုတာတော့မဟုတ်သေးဘူးတဲ့ပြိဿကြီးအဆိုးဆုံးဖြစ်ပြီလားဖြစ်သေးပါဘူးဒီကနေ့အချိန်မှာဒီယောဂါတွေအတွက်ဆေးမပေါ်သေးပေမဲ့ဒီဆေးကိုတွေးဖို့ရန်ကြိုးစားရင်ကြိုးစားရင်လည်းယောဂါပြောက်တဲ့ဆေးယောဂါသတ္တတဲ့ဆေးဆိုတာရနိုင်နေမရနိုင်ဘူးလားအဲကြောင့်ဒီယောဂါတွေဆိုးတာမဆိုးဘူးမဟုတ်ပါဘူးဆိုးပါတယ်သို့တော့အဆိုးဆုံးယောဂါဘာလဲဆိုရင်တော့ဆာလောင်မုတ်သိပ်တဲ့ယောဂါဟာအဆိုးဆုံးယောဂါပဲပြိဿကဘာယောဂါလဲကဲမှန်လားမမှန်လားမှန်ပါပါဘုရားတို့တရားနာပိဿကပေါင်းတော်ကောင်းနေခုံသလားမဟုတ်ဘူးလားတော့မသိပါဘူးဘဏ္ဍာဤရောက်တယ်လို့ဒီကကရုဏာလေးတန်းနဲ့မင်းတော့သူတို့ကဘာပြောလဲမှန်ပါပါ9နာရီ6နာရီနဲ့ဖြစ်မှာဟုတ်လားအဲ့ပြိဿကဘယ်နှနာဤကပဲရောက်ပါစေအင်းအားသမင်းမစားကြရတဲ့ပုဂ္ဂိုလ်တွေပါလိမ့်မယ်မပါဘူးလားသမင်းကလည်းမစားကြရဘုန်းကြီးကလည်းမလာနိုင်ဟုတ်လားသမင်းမစားရလို့ဘိုက်ကဆာနာပြီဘုန်းကြီးမလာနိုင်တော့ဒေါသကပေါ်လာပြီအလိုက်ကသို့မသိလို့တရားက7နာရီလောက်ထိုးသွားမယ်ဆိုရင်အမလီတုံးဟောဟောနိုင်တော့လည်းလက်ပွဲလေးရှိတာပဲတော့တော်ပါပြီ။နောက်မြန်တော့ဘိုက်ကစားတယ်လေသူတရားဘလို့လို့အာယုံပြုတ်နိုင်မလဲ။ပြိမရောက်မျိုးနမ်းပါတယ်ပြောသွားပါ။ဟုတ်တယ်မလား။အဲကြောင့်ဆာလောင်တဲ့ဒုက္ခဆာလောင်တဲ့ဆင်းရဲဝေဒနာကပ်လာရင်သိတဲ့ရင်တခြားဟာတွေနဲ့ဖြေလို့ရနေလား။ပြောဆာလောင်နေတဲ့ပုံပုံကိုပြိတဲ့ရင်ယောဂဝေဒနာကုစားဖို့ဆိုရင်တော်တော်လက်လက်ပြိဿကြီးသိကြတဲ့ကုသနီးကဘာလို့ဖို့ပဲရှိတယ်။စားဖို့ပဲရှိတာဟောဟုတ်လား။ပြိဿကြီးဘိုင်ထဲမှာရေရှိရေတော့မယ်၊နှုတ်ရှင်နှုတ်တော့မယ်၊ပန်းလေးရှိရင်ပန်းလေးရှိမယ်၊ပန်းလေးစားပြန်ရှိရင်ရှိမရှိရင်ရတာပဲစားတော့မယ်။ဘာနဲ့ဖြည့်ဖြည့်ပြိဿကြီးဒီစားလောင်မှုတိတ်တဲ့ယောဂါကြီးမပြေသမျှလူသားတယောက်ဟာရက်ရက်ခတ်ပြီးတော့ပြန်အောင်ခတ်မနေဘူးလား။ဟုတ်ပါဗျာ။ရဲ့ဘုရားတိတ်တယ်ဆာနာရင်ဆမ်းမဆောင်နိုင်ဘူးဟုတ်လားဘုရားတို့ခေါင်းကြီးတွေပဲဖြစ်ဖြစ်လူတွေပဲဖြစ်ဖြစ်တခါတခါဆိုရင်တချို့ဆရာတော်ကြီးတွေဆိုရင်အာယုံဆုံးဆိုရင်သိဆာလာတာဆာဘုရားလုံးရှိတာနဲ့ကပ်သွားပြီຢာခုပဲကြာຢာခုရှိຢာခုကပ်အဆံတို့အဆံတို့ရှိဆံတို့ကပ်ဆုံးရှိဆုံးကပ်သွားဘာဖြစ်လို့လဲဆာတဲ့ကံမခံနိုင်တော့တို့ပြိတ္တိုင်ရောအဲ့ဒီလိုမျိုးမဖြစ်ဘူးလားကျေပွနေပြီးတော့တလောကလုံးပြိဿကြီးအဲ့ဒီဆာရဲ့ယောဂါကလည်းခန္ဓာလေးနှိမ့်ဆက်တာလားနေတိုင်းနှိမ့်ဆက်တာနေတိုင်းတနက်လောက်တော့နေရင်နေတိုင်းပဲနနက်ရောက်တဲ့အခါကျတော့မျက်နှာကြီးရှုပ်လာပြီးနနက်လုံးမစားရဘူးဆိုရင်တော့ညတကောင်ရောက်ရင်ရှိတာကိုရှာတော့မယ်ပြီးတော့အဆိုးဆုံးယောဂါဖြစ်တဲ့အဲ့ဒီဆာလောင်မုတ်သိမ့်ခြင်းဟာပြိဿကြီးသမုဒ္ဒရာဝန်တစ်ခွာတဲ့
ဝမ်းပိုက်ရှိတဲ့ပုဂ္ဂိုလ်တိုင်းမရှိဘူးလားရှိပါဘူးခန္ဓာလေးရှိတာလားနေတိုင်းရှိတာနေတိုင်းရှိတာဒီတော့ပြိဿကြီးတကဘာလုံးမှာဖြစ်နေတဲ့ပြဿနာအကုန်လုံးကိုခြုံကြည့်ရင်ဟောဒီဝမ်းလေးဝါးဝါးစားရဖို့အတွက်နဲ့အလုံးရှုံနေကြတာဟုတ်တယ်မလားပြိဿကြီးဒီဝမ်းကစားခြင်းလို့ရောစားခြင်းတိုင်းစားလို့ရသလားမရပါဘူးကိုမရှိပဲနဲ့စားလို့ရပါမလားဟုတ်တွေ့မော်ချင်းဝင်လို့လည်းမရဘူးပြီးတော့စားစရာမရှိတဲ့အခါကျတော့စားစရာဤမျိုးစုံရှာလာမယ်ဘာဖြစ်လို့လဲစားစရာမရှိရင်ရှာလာမယ်စားတဲ့ယောဂါကိုမခံနိုင်တော့ဘူးဟောပြတ္တနာအာလုံးရဲ့အစပုံမလားဟုတ်လားစားစရာအစင်မပြေတော့အခါကျတော့နေစရာကောင်းကောင်းမကောင်းကောင်းဝတ်စရာကောင်းကောင်းမကောင်းကောင်းဟောဒီစားစရာအစင်မပြေဘူးလေကုန်စည်လုံးတွေကိုလိုက်မမိတော့ဘူးရှိတဲ့ဝင်ဝင်နဲ့မမြနိုင်တော့ဘူးဆိုတဲ့အခါခမင်းဘဝလာတဲ့အခါကျတော့သာသမီဘဝတော့မိဘကခံနိုင်ရဲ့လားမိဘမကြွေးနိုင်တော့သာသမီကခံနိုင်ရဲ့လားမခံနိုင်တော့လူတိုင်းအကုန်လုံးကပြိဿကြီးဆာလောင်တဲ့ယောဂဝေဒနာကိုကုစားဖို့ရတဲ့အတွက်နှီးညိုးစုံနဲ့ထွက်ပေါက်မရှာဘူးလားထွက်ပေါက်ရှာတယ်นิ้วမျိုးစုံနဲ့ထွက်ပေါက်တွေရှာလာတဲ့အခါစားစရာရသွားသလားဘယ်နေရာသွားရှာလဲဟမ်စဉ်းစားတော့ရှာတဲ့လူကအပြစ်ဟုတ်သလားအပြစ်လို့လေပြိဿရဲ့ဆာလာရင်ဟောဒီရံကောင်းကားလူတွေလည်းပဲဆာလာရင်လက်တွေတုံလာမယ်ဖိုက်တွေတုံလာမယ်မခံနိုင်တော့ဘူးဘကူကလူတွေဆာရင်ရောဟုတ်ပါဘူး။ဟိုမြတ်ဘက်ကတောင်ဘက်လူတွေဆာရင်ရောဟုတ်ပါဘူး။ဟိုဘက်ကလည်းတောင်ပရိသတ်ရဲ့မိတ်ဆွေသားလူတွေဆိုရင်ရောဟုတ်ပါဘူး။ဆာတာချင်းအတူတူပရိသတ်ရဲ့ကိုကျဲမဆာလို့ရပါမလား။ဟုတ်ပါဘူး။အောင်မင်းပရိသတ်ရဲ့ကိုကြတော့ဆာလုံးလို့ဆိုပြီးတော့ထင်တဲ့အမျိုးမျိုးစားနေတယ်။ဘုရောသားသမီးတွေကြတော့ဆာမဆုံးလို့ဆိုပြီးတော့ရေခဲတင်တာထဲမှာအပြစ်ထည့်ပြီးတော့ကျွေးနေမယ်တဲ့။စားစရာမရှိတော့အော်နေတဲ့လူတွေကြတော့အတင်းကိုငေါက်လိုက်အော်လိုက်ရိုက်လိုက်ပုတ်လိုက်ဆိုရင်ဘယ်နဲ့ကြမကောင်းဘူးလားခင်ဗျားတို့အိမ်မှာခင်ဗျားတို့သားလေးတွေကမိမိသားသားဘယ်သူမှမနေနိုင်လို့ဘိုက်ဆာလို့ဘိုက်ဆာလို့ကဲကျွေးစရာလည်းမရှိဘူးဆိုတော့တားရင်အမီနဲ့ဒီနေ့ဘာမှကျွေးစရာမရှိဘူးဆိုရင်ကလေးကငိုတိတ်ပါမှာမရှိပါဘူးဗျာငိုမတိတ်တော့အမီရည်မျိုးဆာလို့ငိုရမလားဆိုပြီးတော့ဒီကလေးကိုအမီရိုက်ရင်အဲ့ဒီအမီတရားမလားမတရားဘူးမရှိပါဘူးဗျာအဖြစ်လို့လဲသူလိုချင်တာတော့မဟုတ်ဘူးသူလိုချင်တာပါလဲမဟုတ်ဘူးမဟုတ်ပြိဿပြိဿကြီးငိုတိုင်းမဟုတ်စားရပါလားအငိုမတက်တော့ဘာလို့မပြောပါနဲ့မဟုတ်နဲ့ထုတ်ပဲပြောလေကျန်တိုင်းဘာမှမပြောနဲ့ဟုတ်လားငိုတိုင်းလည်းမဟုတ်မစားရဘူးအငိုမတက်တဲ့အခါကျတော့မဟုတ်စားထုတ်စားရတတ်ပါလေတကယ်တမ်းကျတော့ပြိဿငိုတဲ့ကလေးလည်းအပြစ်မရှိဘူးဟုတ်လားဆာရင်ဘုံမှာပေါ့ဟုတ်တယ်မလားခင်ဗျားတို့တော့မဆာဘူးလားဆာတယ်ဆာတဲ့အကံလေးလိုက်ကလေးလိုမငိုတာပဲရှိမျက်နှာကျုံအောင်မလိုက်ကျင်တော့ဝယ်သွားသွားမသွားနိုင်ငါဆာတာဘလို့မခံနိုင်တော့ဘူးလေဆောက်အောင်ပြီးတော့လည်းတွေ့တယ်နေအဝင်မဆာဘူးလားအဲပရိသတ်ကြီးဒီလိုပဲလေကိုချင်းဆာတော့ဒါကြောင့်ဆာတော်မုတ်သိချင်းဆိုတဲ့ယောဂကြလာရင်လူတွေဟာပရိသတ်ကြီးဘာကိုရှာမလဲစိနေမပီးနဲ့မလို့ခြင်းမူရွှေတွေမပီးနဲ့မလို့ခြင်းမူငွေတွေမပီးနဲ့မလို့ခြင်းမူဟောဒီစာတရားလေးတွေလားအစင်ပြေပြေလွယ်လွယ်လေးနဲ့စားလို့ရအောင်စီစဉ်ပေးသမှမကျင်နဲ့နိုင်ဘူးလားအေးအဲ့ဒါပဲပြိဿကြီးဒါကြောင့်ကြောင်းရင်းဆိုတာရှိပါလေဆာလောင်သူကိုအဲ့ဒါနာကျင်သူကိုပြုစုလိုက်ဟာဆာလောင်သူကိုဘုသူတည်းကတဝက်ဝေပြရမှာကိုထင်းကတဝက်ဝေပြရမှာဟုတ်လားတခြင်းဆိုပေမဲ့အမေဒါလည်းတရားလုံးလို့ရတာပဲဖခင်လည်းဒီတိုင်းခေါ်တာမိမ့်လိုက်ဒါကြောင့်ချာတော်မုတ်သိချင်းခံငရဲနဲ့တူပါလေဆိုပြီးတော့ဦးဇင်းတို့မြမစာတင်တဲ့အခါဟုတ်လားဒီမှာလဲဆိုလို့ရှိရင်ဦးဇင်းတို့ရဇကုမကြောက်စာမှာရဇကုမကြောက်စာထဲမှာရဇကုမမင်းသားကသူ့အဖေကြီးသေကနီးတဲ့အခါရဇကုမရဲ့ဖခင်ဘယ်သူလဲဆရာမလေးဆရာလေးပါပါလို့ပြောပါဦးသူပဲဘယ်လိုလဲဆရာစစ်သားဆရာစစ်သားမင်းကြီးလက်ရွာဆန်တော်မင်းဆိုတော့ရဇကုမမင်းသားကဘာနဲ့ကျေးဇူးဆက်တယ်ပြောပြောဆရာမလေးပါလေပြောချုပ်ငင်းနေတယ်ဟ
ာနဲ့လေခမင်းတို့လည်းလားရွှေစင်းတို့ရွှေသားစင်းတို့ကိုထုနှုတ်ပြီးတော့မှမကြမ်းမှမှဒီကနေ့ဖြစ်နေတဲ့ကျန်စက်သားမင်းကြီးရဲ့ခေါင်းရင်းမှာခါပြီးတော့ဖခင်ကြီးရဲ့ကျေးဇူးကုန်ကိုအာယုံပြုတဲ့အနေနဲ့ဟောရွှေစင်းတို့တဆူပြုနှုတ်ပြီးတော့ပူဇော်ပေးပါလေဆိုပြီးတော့ဒီလိုမျိုးကျေးဇူးဆက်တာအဲ့တော့ဒါသကုမမင်းသားကအဲ့ဒီကျေးဇူးဆက်ပြီးတော့ကြောက်စာထဲမှာဆုတောင်းလိုက်တာသိတဲ့ဘာမာနာတဲ့ဆိုရင်ဟောဒီကောင်းမှုကြောင့်နဲ့ဘဝဆက်တိုင်းဆက်တိုင်းဆာလောင်မွတ်သိခြင်းငရေကကင်းရပါလို့ဤသိတဲ့ဘာစုတော်မှာဆာလောင်မွတ်သိတာကငရေနဲ့တော့တင်စားခဲ့တာမမှန်ဘူးလားမှန်ပါဗျာမှန်နေဒါကြောင့်အာလောကတို့ဒကာဓမ္မကောင်းသူတော်ကောင်းနေဟောဒီရွှေမြမနိုင်ငံကစပြီးတော့သကဘာလုံးမှာပေါ်နေကြတဲ့အတန်လေးမကျင်တတ်တဲ့အတန်လေးအကုန်လုံးသည်စာဝတိရအစင်မပြေတဲ့အတွက်ကြောင့်ပေါ်နေကြတာပါတဲ့ဖိုက်ဆာလုံးလို့ပေါ်နေတာပါဟုတ်တယ်မဟုတ်လားစာနိုင်တဲ့လူတွေကပေါ်စားမွေးနဲ့ပန်းလေးကိုထည့်နေစားနေပေမဲ့စားလျားမရှိတဲ့ပုဂ္ဂိုလ်တွေကငစိမ့်သံဃောတော်မှာသမယေကြုံပြီးတော့တောက်ရတယ်ธรรมจิตุမြန်မာနိုင်ငံမှာလက်တို့တည်တဲ့မသားမရှိဘူးမို့လားမရှိဘူးလုံးဝမရှိဘူးပြည်သားရှိသလားธรรมင်းမဝတဲ့သူရောလက်တို့တည်တော့မသားတော့မရှိဘူးပြည်သားธรรมင်းမဝပဲနဲ့တည်သွားတဲ့သူရောဟာအဲ့လိုမပြောအောင်လေတရားသာတာပေါ်ပြရတဲ့ရွှေဉာဏ်နိုင်ငံဟလားအဲ့တော့ပြည်သားကြီးပြောကြင်တာကတော်တော်များများကောက်ချက်ရှာတယ်လူဟာဆာလောင်လာရင်ဘာမှမခံနိုင်တော့ဘူးဟုတ်လားဦးစင်တငယ်ချင်းဘုန်းကြီးတို့တရားရှိတယ်သူကအခုဆိုသာသမီ၃ယောက်တောင်ရနေတော့ထိတ်အောင်လို့မင်းကသာသမီရတော့တို့ပြောသမောင်ကတော့မိဘတရားရဲ့မေတ္တာသိအောင်ဒီတရားလေးကိုဒီနေ့ကထုတ်နေတော့ထိတ်အောင်လို့မေတ္တာလေးတွေထမင်းမစားရလို့ဘုန်းနေမင်းဘာလုပ်မလဲဆိုတော့အမစားရလို့ဝင်နေတော့ကတော့ရှာပါဘူး။ကဲမင်းရှာတယ်ဘွားလို့တမအစီပါပြတ်ပြတ်တတ်တယ်ရှာတယ်။ရှာလို့မရရင်ဘယ်လိုလုပ်မလဲလို့။ဟာရှာမရရင်တော့ကတော့ဒီခါတော့မှမဟုတ်ဘူးတဲ့။နည်းနည်းတော့စောင့်အောင်ပဲ။ဘုန်းကြီးရောက်သွားပြီးတော့တောင်းနေတယ်။အဲ့တော့မင်းသွားတော်ရမပြောနဲ့။ဘုန်းကြီးရောက်တော့လို့ဘုန်းကြီးကြောင်းကလည်းဘယ်သူမှနာမကိုလို့တခါကြီးပြိတ်ထားမင်းဘာလို့သွားတောင်းမလဲလို့။အင်းနော်အာကတော့တရားပိတ်ထားလည်းပဲဖွင့်တဲ့နေရာတော့ရှိဦးမှာပါတော်ရမပြောနဲ့လို့အကုန်လုံးတော်တော်များများပိတ်ထားတာလူတွေကလည်းဟိုတော့ကတောင်းပြောပြောပြောအခုကျတော့မင်းအနာတော်မလားဘူးပြလားဟုတ်လားအဲ့တော့ဘုန်းကြီးကျောင်းကမရရင်မင်းဘယ်လိုလုပ်မလဲဘုန်းကြီးကျောင်းကမရရင်တော့ကိုရောတဲ့လူတွေကိုရောတဲ့အာလူလုံးကမင်းကလွတ်သွားမယ်လို့ထင်လို့လားလို့လူပြန်ရင်လည်းမင်းဟိုမှာတော့အောင်မှာလို့အဲ့တော့မင်းဘယ်လိုလုပ်မလဲလို့စဉ်းစားပြီးတော့သာမရဘူးစင်းနဲ့ကိုယ့်ဟာကိုယ်သာခံနိုင်ခံနိုင်မသားတွေတမီးတွေမဆိုင်ရလို့တကြီးကြီးငိုနေတော့လူတတ်ရတဲ့တမီးပါအဲ့ဖြစ်နိုင်ဘူးလားဖြစ်နိုင်ဘူးဖြစ်နိုင်လေဆာလောင်မုတ်သိချင်းကမခံနိုင်လာရင်ဒေါသဘက်ကိုလွယ်လွယ်လေးနဲ့မပူဘူးလားပူပါဘူးခုတယ်ဒါကြောင့်ဆာလောင်မုတ်သိလာတဲ့အခါကျတော့မရရတဲ့နည်းနဲ့ရှာလာပြီးရတဲ့နည်းနဲ့ဘယ်လိုမှရှာမရဘူးဆိုရင်ဒေါသတွေထွက်လာတဲ့အခါလူရင်လူမဲ့တရင်တမဲ့ဖြက်ရင်ဖြက်မယ်ပြီးတော့ဆာလောင်မုတ်သိလို့တောင်းနေတဲ့လူတွေအော်နေတဲ့လူတွေကိုမရိုက်နဲ့အပြစ်မပြောနဲ့အဲ့ဒီလိုလူတွေများလာတိတ်တိတ်တိုင်းပြည်ကြီးကြောက်เสียမကောင်းဘူးလားမှန်ပါဗျာကြောက်เสียကောင်းတယ်ဒါကြောင့်ဒုပရိသတ်ကိုပြောတာမြတ်စွာဘုရားကယောဂါထဲမှာဘာယောဂါအဆိုးဆုံးလဲဆာလောင်မုတ်သိတဲ့ယောဂါဒါဆိုရင်ဆာလောင်မုတ်သိလို့ဩနေတဲ့ပုံကိုယ်တွေကိုခမည်းတော်ကထမင်းကြွေးသလားဘာလုပ်သလဲခဲ့ခမည်းတော်အိမ်ရှိမှလာပြီးတော့ထပ်ပေါင်းအိမ်ရှိမှသာထားလိုက်ပါအောင်များခင်ဆာလောင်တဲ့ဒီထဲမှာဆင်းရဲတဲ့လူတွေလည်းပါတယ်ချမ်းသာတဲ့လူတွေလည်းပါတယ်ဟုတ်လားတော်တော်ကြီးချမ်းသာတဲ့လူတွေလည်းပါပါပါပြီးတော့ဒီတရားပွဲကလူငယ်တွေကကျွန်တော်တို့တရားပွဲပြီးရင်ခမည်းတယောက်တယောက်ကိုခံပေါင်းတစ်ထုပ်ဝေပါပါလို့ပေါ်လိုက်ပြီဆိုပါတော့ပြိဿရေမယူတဲ့လူပါမလားမပါဘူးဗျာဟုတ်ပြီမယူတဲ့လူမပါငါလက်ခံတယ်ဘုသူရှင်မလိုချင်ပါဘူးဟုတ်လားဓမ္မတသုစီဝင်လိုချင်တဲ့လူပါဆိုတော့နှစ်ယောက်လာတော့နင်းနေမရဘူးဘွားကြီးလာမခဲအဲ့ဒီသူတယောက်တထုပ်ကျွန်တော်တို့တယောက်တထုပ်ပဲလက်ထဲကိုထည့်ပါလေခဏတည်းအဲ့တော့တိတ်ပြီးတော့ဟောမဖြစ်တဲ့သူကအဲမသားကြီးကလေအဲ့လိုဓမ္မဓမ္မတိတ်ကြတာရင်သူမလိုက်ညာနေဘုသူသားချင်းတာငါတို့ကထားခဲ့လို့တထုပ်တော့ဟဲ့ဟုတ်လားဟော
ပရိသတ်ရင်ရှေ့ကတောင်းတဲ့လူကသူရာခွင့်ရှိပြီဆိုရှေ့ဆက်သွားသလားသွားဘူးတရားသားလေးတို့ဟောဒကာကြီးရသားလေးတို့ဒီမယံအဲနဲ့အလုံးမလုံးနဲ့ခသမီးတွေသိကြတာခသမီးလေးကိုလည်းတထုံးလောက်ပါအောင်ဟောပြီးတော့ဟုတ်ကဲ့အန်တီရဲ့ယူပါဟလာပရိသတ်လာလားဘယ်နှယောက်လဲဘုရားဘုရားလို့ရတယ်တော်ပြီလားတော်သေးဘူးရှစ်သိနိုင်ဟလာကြတဲ့လေဟိုသမီးမရလေအဲ့လိုမျိုးတစ်ခုစားပြီးမှအိတ်တက်တာဒီရက်ပြန်အဲ့ဒါလေးကျွေးပြီးတော့သိချင်လို့ပါခွေရပါလေအန်ဒီရေဟောပရိသတ်နှစ်ယောက်ပေါ့မနှုတ်ရတယ်တော်ပြီလားတော်ပြီပါမတော်သေးဘူးပရိသတ်ရေမနဖအိမ်မှာကြွားမဲ့ဘုန်းကြီးကိုဆွမ်းတော့ရင်အစင်းသေးရအောင်လို့တထုံတော့ပြပါအောင်ဟုတ်လားတောင်းရင်တောင်းအောင်ပါဟုတ်လားအဲ့တော့ပရိသတ်ရေမြတ်စွာဘုရားကအဲ့ဒါလေးသိတယ်သူတွေကသံတော်မုတ်တဲ့ယောဂါကိုကြောက်တဲ့အတွက်ကြောင့်မရှိတဲ့လူတွေကလည်းရှိအောင်အတင်ကျူးစာပြီးတော့စားစရာရှာနေတယ်ရှိနေတဲ့ပုဂ္ဂိုလ်တွေကလည်းပြိတ္တရဲ့ဘသူတွေငတ်ငတ်မငတ်ငတ်ငါတို့မိသားစုအုပ်စုတွေတော့ငတ်လို့မဖြစ်ဘူးဘသူမှမပြေးနိုင်ဘူးလို့အတင်သိမ့်တတ်တယ်မသိဘူးလားသိပါပါဘုရားအဲ့ဒါပဲလောကကြီးပြဿနာတက်နေတာငတ်နေတဲ့လူတွေနဲ့စားနေရတဲ့လူတွေတောင်းနေတဲ့လူတွေနဲ့မပေးတဲ့လူတွေကြားဒါကခုနဲ့ပဲအလုံးစုံနေတာဟုတ်လားတောင်းတဲ့လူကလည်းမယားမန်းတော့တည်တယ်ရနှိုးနှိုးနဲ့တောင်းတယ်ပေးတဲ့လူကလည်းပဲစောင့်ကြည့်တယ်ပြောမရရင်ဒီကွန်းနဲ့ထုမယ်ဟုတ်လားဒါပဲရှိတော့တာပဲဟုတ်လားအဲ့တော့ပြိတ္တပေးတာနဲ့တောင်းတာဒီကုတည်းနဲ့အလုံးစုံနေတာဟုတ်လားအဲ့တော့ပြိတ္တလူတော်တော်များများကအတ္တလောဘတဲ့မကြည့်ဘူးလားကြည့်ပါအတ္တလိုပါတဲ့အာကြီးလာတဲ့အခါကျတော့ရောင်းနဲ့ဝယ်တဲ့ပုဂ္ဂိုလ်ကလည်းဟိုစီသေးကတက်တယ်ဆိုရင်ငါဆံကလည်းငင်းငင်းမနေနိုင်ဘူးငါလည်းလိုက်မယ်။ဟောစီတက်တော့ဆံကနေခဲ့သလား။မနေပါဘူး။ဆံသမားကတက်တော့ပြန်တော့ပြင်သက်ရင်ချက်တော်သမားကလည်းဟိုသူတို့လည်းပဲငါတို့မရှိရင်အလုံးမှမဖြစ်ပဲငါတို့လည်းတက်မယ်ဟုတ်လား။ဆံရဲ့စီရဲ့ချက်တော်ရဲ့ငရုတ်ကြီးရဲ့ပေါင်းထည့်လိုက်တာပြိတ္တရဲ့အကုန်လုံးအင်ပြင်ထွက်ကုန်ပြီ။ဒါဖြစ်တော့လေ။ကြားတဲ့အလုပ်လေးထွက်လို့ရတာပြောတာပါ။ပြိတ္တအင်ပြင်အကုန်လုံးမထွက်တော့မရဘူး။ဝင်ကတယောက်တည်းလုံးလုံးရင်စားလို့ရဘူး။ဒီရင်တော့ထွက်လို့ရတာအဲ့ဒါပြောတာ။ဒါတော့အကြီးမလွန်နဲ့။ဟောတဲ့ဘုန်းကြီးအရသာပြက်ပြက်တာ။အဲ့တော့ပြိတ္တဆံရင်ဆံရင်ဆံရင်နဲ့ပဲရော့ရော့သွားမှကြောက်တဲ့လူကလည်းမပြေးဘူးမပြေးဘူးသိဟသိဟ။အစားရမရှိတော့လေဟာပေးဟာပေးဟာသူတို့မှရှိနေပြီ။ပြုံးနေပြိတ္တကြီးပြုံးအောင်နဲ့မပြီးဘူးနဲ့ပဲနှလုံးနဲ့ပဲအလုံးရှုပ်သွားလိုက်တာစိတ်ဆင်းရဲကြတယ်ပုံမသွားဘူးလားမှန်ပါပါခင်ဗျာကဲခင်ဗျားတို့မှန်မှန်ပြောခုနကြုတ်ပြောတဲ့ထမင်းတို့ယူနီးရမှန်လားမှန်မှန်ဟုတ်လားရရင်အကုန်မတွင်ချင်ဘူးလားမှန်ပါပါခင်ဗျာဟိုဒီဒါနဲ့များကုချင်းမစားတော့တောင်းနေရတယ်ဟုတ်လားဟမ်ကြားရင်အကုန်လို့ကျန်တာသို့တော်ပြိတ္တကြီးကိုရတဲ့ရတိုက်တာနဲ့ယူပြီးတော့သူရတဲ့ရတိုက်တာနဲ့ပြီးလိုက်မယ်ဆိုရင်သူရောကိုရောโอเคမပြအောင်လားအခုတော့ပြိတ္တကြီးပြီးဆိုတဲ့စကားကျတော့ပါလားမပြောနဲ့လာမပြောနဲ့ဟုတ်လားအဲ့တော့လူတွေအတော်များများကဘာဖြစ်နေလဲဆိုရင်ဦးဇေဟန္တရဘက်မှာဦးဇေနဲ့ခင်နဲ့ဒဂါကြီးကိုတိုက်ဆိုတာရှိတယ်နာမည်ကကိုတိုက်ဟုတ်လားနာမည်ကကိုတိုက်ဟုတ်လားအဲ့တော့ကိုတိုက်တို့မှာမောင်နှမ9ယောက်ရှိတဲ့အခါကျတော့သူ့အမေကတနေ့မုံပတုတ်လုပ်ပြီးတော့မုံပတုတ်10ခုကိုကဲတာကြီးရင်မင်းကြီးလေးညီမလေးနဲ့ကျောင်းကပြန်မလာသေးဘူးမင်းအကြီးဆုံးဖြစ်တော့မင်းအပ်ခဲ့မယ်အဲ့တော့ဒီမုံလေး10ခုကိုမင်းတို့မောင်နှမညနေလူဆိုရင်ဝေစားတော့ဆိုပြီးတော့အမေတို့ကကိုတိုက်တာကြီးဆုံးကိုမုံပတုတ်ပတထုတ်အပ်ခဲ့တယ်မောင်နှမဘယ်နှယောက်လဲ9ယောက်ဝေကြီးကတယောက်ပဲနှုတ်တယ်နှစ်ထုတ်တာခင်ဗျားတို့တွေ့တာဟုတ်လားအဲ့တော့ကိုတိုက်ကကြည့်တယ်ဒါအမင်းအငှားကိုပြီးခဲ့တာဒါအကြီးဆုံးမို့လို့အမင်းအငှားကိုအပ်ခဲ့တာဘာပဲရက်တဲ့တာဘာပြီးရင်ဒီကောင်လေးရမယ်မပြီးရင်မရဘူးကိုတိုက်စိတ်ကူးလေးကြောင်းနေတာဟုတ်လားအဲ့တော့ရက်လေးလေးမောင်နှမ9ယောက်ဆိုဟေ့လာလာအမင်းကမုံ10ထုတ်ဝေခဲ့တယ်ဟောဒီမှာဘောပတ်တို့စလို့ရှိတယ်တို့မောင်နှမတွေဝေစားလို့ပြောတယ်ငါအကြီးဆုံးဆိုတော့ငါဝေမယ်အကိုကြီးရဲ့အဲ့ဒါငါပြောနေရသေးတယ်တယောက်တထုတ်ရှင်းရှင်းကြီးကိုစကားမများနဲ့ငါလူကြီးငါလူချင်းလူတော့ပါသိထားဟုတ်လားအငယ်ဆုံးမှထားပြတော့ထားတယ်ဝေလဲဝေရောကိုတိုက်ဘလူဝေရမလဲတော့ပြီးပုံတစ်ခုဘာတစ်ခုတော့အစ်ချစ်တစ်ခုဘာတစ်ခုတော့ဖမုံတစ်ခုငါတစ်ခုတော့မိကွန်းတစ်ခုငါတစ်ခုဝေထားလိုက်တာပြင်လိုက်ဘုံပတ်တော့10ခုဝေလိုက်တာကိုတိုက်ဘယ်နှခုရမလဲဟမ်ဟုတ်ပါဗျာကိုတိုက်ဘယ်နှခုရမလဲသာတော်မမဝေတယ်ဒါနဲ့ပြန်မုံစားရင်လေးနဲ့ဟုတ်လားစားရပါလိမ့်မယ်အကြီးကြီးဟုတ်လားဟဲ့ကိုတိုက်ဘယ်နှခုရမလဲကဲမရင်တိုင်းဘုံကဘယ်နှခုရှိလဲကိုတိုက်ဝေလိုက်တာမပိုင်ဘူးလားပိုင်ပါဗျာပိုင်နေမဲ့ပြိတ္တကြီးကျန်တဲ့လူတွေကအာအာနေလား
အာရီတော့မဟုတ်ဘူးတိတယ်တိတယ်မပြိဿရေအကြီးဆုံးဆိုတော့ပြောရရလားပြောရဘူးကိုရရောက်မှာဥတော်ပေါ်တင်ကြီးတော်လေဟလာဒါပြောင်းလို့ကိုရှင်းရှင်းကြီးကိုသူလူလဲချတာဟလာချေချေလည်းမပြောရင်ဟုတ်လားဒါလည်းပြောချင်တာငါမပြောရင်လို့အကောင်တော့မပြောရင်တဲ့လူလေးကြီးပဲတော့နင်းလည်းမပြောရင်ငါလည်းမပြောရင်ဒီတိုင်းထားရလည်းဒီကတ္တနာကြီးကအစင်သာတို့ခံရလိမ့်မယ်ဟဲ့မင်းအောင်ကြောခွင်းတော့ဆောက်ကြောခွင်းတော့ဆောက်ဟလာမောင်နှမ၄ယောက်တိုင်မပြီးတော့အငယ်တည်းကခွင်းကြီးတော့ဆောက်ခွင်းကြီးအကွေးကြီးပဲအာဒီလိုလုပ်ပေါင်းနဲ့များပြီးတခါဝင်လဲသူ့ဖို့တခါဝင်လဲသူ့ဖို့တကယ်ဆိုရင်တယောက်နှစ်ခုရှင်းရှင်းကြီးကိုတပြည့်တော်တော်တစ်ခုပဲပြီးသူ့ကြတော့6ခုယူရဗျာဟာဒီကောင်ဒီလိုကောင်လားဘယ်ရမလဲဒါသမအားစုကမဟုတ်တာဒီကောင်ဒီကောင်ခေါ်လဲဖွင့်လိုက်တာဖွင့်လိုက်စားအခုတော့လဲစားခွင်းကြီးကဟလာဖွင့်လိုက်စားလို့ဒီကျောင်းကနေအဟံသားနဲ့စောင့်နေတာဒါပေမဲ့ကိုတိုက်တာပါတယ်ဒီလိုတော့ဒီလိုလာမယ်ဒီလိုလာရင်ဒီခွင့်ဆင်းမယ်တော့ကိုတိုက်ကဆင်းပြီးသားအဲ့တော့ဘုန်းကြီးကကျောင်းကငတိုက်ရိုက်မလို့ဆိုပြီးတော့ခေါ်တာလေကိုတိုက်ကဒီတိုင်းမသွားဘူးဘုဘတ်တို့နှစ်ထုပ်ကိုကြကြနန်းကအခေါင်းဖားပြီးတော့ဗဒန်နဲ့ထည့်ပြီးတော့အရှင်ဘုရားအမင်းသူတဲ့ဘုဘတ်တို့ပါဗျာဆိုပြီးတော့ပြလိုက်တော့ဘုန်းကြီးလည်းဘုဘတ်တို့နှစ်ထုပ်ကြည့်ပြီးတော့ဒီဘာပြောမှမသိတော့ဘုန်းကြီးပါအလုံးရှုပ်သွားတာဟာလားအဲ့တော့ခေါမာလည်းဆိုမင်းဒီမောဘတို့ကမရောက်တာလေ။ဟိုအမေကတော့တပည့်တော်ညီကိုမောင်နှမတွေကိုဝေစားဖို့ပြောတတ်ပါဗျာ။တပည့်တော်ကဖုံဖုံတို့အတွက်လည်းညုံမကြလို့ဒါဟန်ကြည့်တာပါတဲ့။ဒါမဲ့ပြိတဲ့ဘယ်နှထုတ်ကြည့်တာလဲ။သူ့ဘယ်နှထုတ်ကြသေးလဲ။အဲ့ဒါဟာ။နဲလူတော်တော်များများပြည်တယ်ကိုဘုံကိုဟိုဘက်ကဒီဘက်ကမကြမ်းမချင်းပဲခြံပြီးတော့လုပ်နေတာဖြစ်တဲ့အတွက်ကြောင့်လောကကြီးကဆာလောင်နဲ့ငတ်တဲ့လူတွေများမလာဘူးလားများလာတော့ပြည်တယ်ငြိမ်ရဲ့လားမငြိမ်တော့ဘာလုပ်လို့ရလဲအဲအခုကကိုတိုက်ပြမလို့မတိတော်သိသားပဲမပြောချင်တော့ဟုတ်လားကျောင်းဘုန်းကြီးအကူအမနာပြတယ်နောက်ဆုံးတော့သူလည်းဒုက္ခနဲ့တာပဲဟုတ်လားသူလည်းအလင်းခံတာပဲဟုတ်လားအတင်းပဲပြောလို့ရတယ်ဘာမှမရဘူးဟုတ်လားအဲ့တော့အကုန်လုံးကလောဘသာတည်ကြည့်တယ်ပြေးလိုက်ခင်ဗျားတို့ဝေခိုင်းရင်တော့ပမန်လိန်တော့တတိယလုံးဝေခိုင်းရင်လည်းပဲကိုတိုက်တော့မဟုတ်ပြီမဲတပိလောကတော့အလေကပိုင်းပြီးတော့အပိုင်းပိုင်းလေးတွေပဲတောင်းရင်တောက်ပါပါမတောင်းမဲတော့မနေပါဘူးဟုတ်လားဒီတော့ပြေးလိုက်အဲ့ဒီလိုအတ္တလောဘငါရဖို့ပဲကြည့်တဲ့လူတွေများလာတော့ယောက်ျားကြီးမှစားเสียရကြီးဟာအဆင်မပြေဖြစ်မလာဘူးလားဖြစ်ပါဘူးခင်ဗျာဖြစ်လာပြီဆိုတော့ပြိတ္တကြီးလောဘလူတိုင်းကင်းရလားစားเสียမရှိတဲ့ပုဂ္ဂိုလ်တွေကပွားစီပွားစီအိမ်ထဲမှာပြောရတာနဲ့မကျေနပ်တဲ့အခါအကူကြီးငါမခံတော့ဘူးတော့နင်လောက်လာတာချိန်မုံများပြီဒီတခါတော့ဒုလဲငတ်နေပြီနင်ပြင်းပြင်းမပြင်းတော့ထွက်ချတော့မှာဆိုတဲ့အခါကျတော့နင်တို့နော်ရှင်းမလို့လည်းငါကတွေ့ပါနော်ငါတွေ့ပါနော်ဟုတ်လားငါရက်ကတည်းကငါမွေးတိုင်းကောင်နဲ့ရှင်းရင်တော့ငါခေါ်ပြီးနင်တို့နင်အိုခိုင်းပါအော်အကူလို့တဲ့ကောင်လည်းသူကမုန်းပတ်တို့ပေါ်တယ်လို့ဆိုတော့သူကကျွေးထားတာမနေဘူးဟုတ်လားအော်ပြဿနာအဲ့မှာသာတော့အိမ်ထဲကပြဿနာပြိတ္တရေအိမ်မြေရောက်ဘုံတော့ဟုတ်လားအဲ့တော့ပြိတ္တလောဘအခြေခံတော့စားစရာမရှိတဲ့လူတွေကအတင်းတောင်းပြီးတော့မကျင်လက်ကံနဲ့ထွက်လာတယ်။ရှိတဲ့လူတွေကလည်းမပြိနိုင်တဲ့အတွက်ကြောင့်မကျင်လက်တဲ့အတန်နဲ့ထွက်လာပြီးရောလောဘတွေအမပြတ်ဘူး။မပြိကျင်တဲ့ပုဂ္ဂိုလ်ကလည်းငါဟာဆိုပြီးတော့လောဘနဲ့တွေ့တာနဲ့တောင်းတဲ့ပုဂ္ဂိုလ်ကလည်းပဲငါရတယ်နဲ့ဆိုပြီးတော့အတင်းတောင်းနေတယ်။သူလောဘကိုလောဘပြိုင်လိုက်တဲ့အခါကျတော့ဒေါသတွေအဆိုင်လိုက်အခဲလိုက်ထွက်လာပြီးထမနာမလားလောဘအားကြီးလိုက်တာပြိတ္တကြီးလူတွေရဲ့လက်ထင်းမှာစိတ်ထင်းမှာအကုန်လုံးဒေါသရဲ့တတိတွေပြမလာဘူးလားမပြေဘူးလားပြီးရင်ချသေပြီတော့ငတ်ခါနာပဲတော်သေးတယ်အကိုကြီးဆိုရင်ဟိုကလည်းချင်ချငါလုံးစရာမလို့ငါတမိတ်တိရှင်ငါခိုင်းချင်လိုက်မှမသေးဘူးတာပြန်ဟုတ်လားအဲ့တော့ပြိတ္တကြီးမောင်နှမစိတ်တွေလည်းမရှိတော့သာမိသာဖစိတ်တွေလည်းမရှိတော့အကုန်လုံးကအစားတက်လို့အတွက်ကြံစည်မကြည့်ဘူးလားကြည့်လိုက်တာဒါကြောင့်လောဘနဲ့မောနတော့ဒေါသဒေါသတွေမခေါ်ဘဲနဲ့ရောက်လာတယ်ဒေါသတွေမှော်လာတဲ့အခါကျတော့မောဟတွေပါပါပြိတ္တရေဆောင့်နေရမလို့တော့ပါဘူးလို့သိလားမောဟဆိုတာအမှန်လားအမှန်လားအမှန်ပြိတ္တအမှန်ကိုအမှားကြီးလို့မြင်တာသူ့ရဲ့တဘာဝကအမှန်အမှန်ကိုအမှားလို့မြင်သွားမှမောဟဖြစ်တာပြီးတော့လောဘကအာကြီးလာပြီးဒေါသကအာကြီးလာပြီးငါဟာငါမပြီးဘူးမထီနေဆိုတဲ့စိတ်ဓာတ်တွေများလာတဲ့အခါအတင်းလူတဲ့ပုံပေါ်တွေအတင်းတောင်းတဲ့ပုံပေါ်တွေကလည်းရှည်တိုးလာပြီးဟောမောဟတွေပုံသွားလာတဲ့အခါကျတော့ကျောင်းကဘုန်းကြီးနဲ့ညီညီမနေနဲ့အိမ်ကနင်တို့နဲ့ညီညီမနေနဲ့ရှည်တိုးရဲတိုးကြီးငါမှမောင်နှမတွေဆရာတော်တွေလာမပြောနဲ့ထူရင်ထူမှာဟော
ဘုံကပုံမှန်တာတော့ကြက်တနာကြီးမလားကြီးပါဘူးဒါပဲသိနေတယ်အဲကြောင့်လောဘအာကြီးတော့ဒေါသရောက်လာတယ်ဒေါသအာကြီးတော့မောဟရောက်လာတယ်ဘုံကအာကြီးပြီဆိုရင်အခါကျတော့မကြတဲ့နာမဖြစ်တဲ့နာတွေအကုန်လုံးကြားရဖြေကြရပါပြီအခြေခံရှာလိုက်ပြိတ္တိဘယ်ကစတဲ့ပြဿနာလဲသာလောင်ဘုဒ္ဓတဲ့ယောဂဟုတ်တယ်မလားဒါကြောင့်သာလောင်ဘုဒ္ဓတဲ့ယောဂရလာပြီဆိုရင်လူတွေလည်းပဲငြင်းငြင်းတက်တက်နဲ့မနေတတ်မတိုင်တတ်တော့ပါဘူးတဲ့လူတွေငြင်းငြင်းတက်တက်နေလို့မရတော့ဘူးဆိုတော့ကျုပ်တို့ဘုန်းကြီးတွေကရောနေလို့ရရဲ့လားအဖြစ်လို့မရတာလို့ဘုန်းကြီးဆိုတာပြိတ္တိကိုပိုင်စီပေါ်ရင်လုပ်ခွင့်ရှိတာဘုန်းကြီးအစ်စ်ဆိုရင်မရှိဘူးနော်ပြိတ္တိဘုန်းကြီးအစ်စ်ဆိုတာတိမ်နေမှာလည်းဘုန်းကြီးတွေဘုရားအမိန့်နဲ့ဟဲ့ဘယ်လိုအခု298ပြိတ္တိမှုဆင်မြန်းတဲ့ယဟန်ဖြစ်ပြီးဒီနေ့ကသာပြီးတော့လူတွေလူတွေဆောင်းကိုအလုခံစားလူတွေလူတွေသင်္ကန်းကိုအလုခံဖို့လူတွေဆောက်လူတွေကြောင်းပေါ်မှာနေလူတွေလူတွေဆင်းလို့ပဲဖုံးပြီးအဲ့ဒါလေးကမြတ်တော်နေပြီးသာသနာပြုကိုယ်တိုင်ဘာမှထွက်ရှာခွင့်မရှိဘူးလို့အမိန့်ပေးပြီးတော့စီကံထုတ်လိုက်တဲ့အခါမှာကျုပ်တို့ယဟန်နေမှာစားစရာအဆင်မပြေလို့ကကမောင်းလို့ရတာချဲလိုက်ခံတော့ရပါဘူး။ဘုန်းကြီးစက်ကချဲလိုက်ခံတာ။မှန်ပါဘူး။မှန်ပါဘူး။ပရိသတ်ရေဒါသိပါတယ်။ဘုရားဘာသာတွေလည်းသိတယ်မို့လား။သိပါတယ်။အင်းအဲ့တော့ကာကမောင်းလို့မရချဲနိုင်ငံလို့မရလူလူစီဝါရှာလို့မရတဲ့အခါကျတော့ဘုန်းကြီးတွေကလူတွေလူတွေဆုံးကိုမဆောင်ရဘူးလား။မှန်ပါဘူး။လူဆိုတာလည်းပရိသတ်ရေလူတွေဆိုတာရှိလို့တူတာလားမရှိလို့တူတာ။ကိုယ်အိမ်ထဲကသမင်းအိုးကိုတော်မစားကြမရှိမဲ့မောက်ထားမှာဆိုဘုန်းကြီးလည်းဗာနဲ့တူတာ။အရှင်ဘုရားတပည့်တော်တို့ဒီနေ့စားကြမရှိလို့ဟောဒီရေကိုပဲဆွားပြင်းတဲ့အလူခံတော်မူပါဘုန်းကြီးကရေသောဘိုင်းမောင်းဟုတ်လားအဲမလေးနိုင်ဒူရီအရှင်မပြေရင်ဘုန်းကြီးတွေကလည်းကုဆက်လာတဲ့အခါကျတော့ဓမ္မကြီးအရှင်မပြေဘူးလားမပြေဘူးဘုရားဆန်စီရတယ်ကြည်ပြီဘုရားဟောဆန်စီမကြည်တဲ့လူဆောင်းဝန်းနေတယ်ဓမ္မကြီးဝတ်သားဆိုတာဘယ်လိုခံပြောလို့ငဲဆိုတော့ကိုတော့အရှင်ဘုရားနဲ့တပည့်တော်နဲ့ဝတ်သားကြည့်ဖို့ဆိုတော့စားတော့ကြာမိညိုးလေးတော့ကင်ပြီးတော့ကြည့်ဦးမရှိတော့လေဆောင်းလာအဲ့တော့ပြိတ္တကြီးဘုန်းကြီးတွေလည်းသိတာလေဒါဒီတိုင်းဆိုရင်တော့မလွယ်ဘူးတင်နေဘယ်လွယ်မလဲကိုတော့အမှန်တော့ကိုတော်တို့ကလည်းပဲဒီတိုင်းနေဖို့မကောင်းဘူးဆိုတော့လူလူသာသားနေရတဲ့ဘုန်းကြီးဆိုတော့ဒီတိုင်းနေတာမကောင်းဘူးဆိုတော့ကျွတ်ကဘာလုပ်ရမလဲကိုလုံးတဲ့တာလုံးပေါ့ဆိုတော့မလုံးပြန်ရင်လည်းဆုံးကတော့ညင်ပါတော့မှလုံးပြန်ရင်လည်းခုနကပြောသလိုမုံစားမှသာဖာစားမှမမသိဟုတ်လားအဲ့တော့ခေါ်တော်နေလဲဦးကြောင့်ဦးကြောင့်လေးအကုန်ဖြင်းပြီးတော့သူတို့ပဲဆွာတော့ကဆပြီးတော့ဟုတ်လားခေါ်တော်နေလဲအကုန်လုံးမုံစားမှသူတကံညနာကြည့်ရမှလို့လို့နဲ့တောင်းရင်တောင်းရင်နဲ့ပြိတ္တိုင်းအချင်းကြီးကောင်းနေတာအတော်တော်လည်းတခုဒီသသတိကြွလိုက်ရတယ်ဘယ်ရောက်နေမှပြန်ကုန်မလားဟုတ်လားဟုတ်လားအဲ့တော့ပြိတ္တိုင်းစဉ်းစားရမယ်ယတနာရဲ့အခြေခံကသာလောင်ဝိသိယာကနေဒူရီကုဒူရီရနဲ့ဘုန်းကြီးတွေကုလာတဲ့အခါအဲ့ဒီယောဂကြီးနှိမ့်သက်လိုက်တော့ပြိတ္တိုင်းတရားနဲ့တရားရှင်မြန်မာအချင်းချင်းရှင်ဘုဒ္ဓဘာသာအချင်းချင်းနဲ့မျက်ရည်တွေမကျရဘူးလားကျရပါဘူးဗျာကျရတယ်စိတ်မကောင်းစရာမကောင်းဘူးလားမကောင်းပါဘူးဒါကြောင့်စောစောကစကားလေးဘုရားဟောတဲ့တရားကိုပြောတာပါသာနေတဲ့သူကိုမလုပ်မလဲကိုယ်ထဲကတဝက်ကျွင်းနိုင်အောင်ကြိုးစားစမ်းပါဟုတ်လားသာသနာမရှိလို့သာလောင်တဲ့ယောဂရောက်ပင်မလို့ဩနေရင်ဟောဒီသာလောင်တဲ့ယောဂဆိုရတာကဒါနဲ့တနည်းကြုံရနိုင်တယ်ဒါကြောင့်ငါဆိုင်ရောငါဘလို့ဖြစ်ရှင်မလဲငါဆိုင်လည်းဒီအတန်ထွက်ပါပဲသူသာလောင်လည်းဒီအတန်ထွက်တာပဲငါဘာသာသာဇာတွေအများကြီးပဲတဲ့ဒီငါရှိတာတွေကခွဲကြွေလိုက်ဥမယ်လို့စဉ်းစားလိုက်ရင်သာလောင်မုတ်သိတဲ့ဖြစ်ရှင်မှုကြီးကပြိတ္တိလောကကြီးကိုညင်းညမ်းမသွားဘူးလားညင်းညမ်းပါဘူးအဲဆင်းငွေတင်မှုတိုက်ခိုက်ရေးအတွက်ဆိုပြီးတော့တကဘာလုံးကတော့ဖျောက်နိုင်ထုံးနေတာပဲဟုတ်လားဖျောက်နိုင်ထုံးရုံနဲ့တော့ပြိတ္တိရေးဘာမှစားစရာမရှိသေးဘူးဟုတ်လားစားစရာကိုပို့ပေးမှလို့စားရပါဟုတ်တယ်မလားဒါကြောင့်ဆာလောင်မုတ်သိခြင်းရေးကြောက်စရာမကောင်းဘူးလားဟုတ်ပါဘူးအေးပရိသေတန်ဃာတော်ရှင်မြတ်တွေလည်းပဲလူတကာကမာရီလူတန်းနဲ့ဟောဒီဆွမ်းကိုမိပြီးတော့မှပရိယတိသာရဏစာသင်တိုင်းတွေမှာဆောင်စုပေါင်းပြီးတော့စာသင်စာချလုပ်ကြရတယ်ပฏิပတ်တိသာရဏရှိတာတွေမှာတရားဓမ္မတွေအထုတ်ကြခေါ်ကြရပါတယ်ဒီတော့ကိုတော်ဒီလည်းပဲပရိသေဆာလောင်မုတ်သိမှုယောဂညရင်စာချနိုင်ပါမလားချက်နိုင်ပါဘူးဗျာ
မကျက်နိုင်ဘူးစာမကျက်နိုင်ဘူးဆိုရင်စာတိပရိဒတ်ရေပရိယတိသာသနာခေါ်တယ်ပရိယတိသာသနာကြီးတဖြည်းတဖြည်းချော့ကျသွားပြီဆိုရင်ပฏิပတ်တိသာသနာဆိုတာတည်ပါမလားတည်ပါဘူးခင်ဗျာမတည်ဘူးပရိဒတ်ရေဆံလုံးမသိတဲ့တန်းကလူတွေခံရတယ်လို့ခေါင်းကြီးတွေလည်းခံရမယ်ခေါင်းကြီးတွေခံလာရစာမကျက်နိုင်တော့စာမကျက်နိုင်တော့ပရိဒတ်ရေစာပေသင်ကြားမှုချော့ကျသွားတာနဲ့ပရိယတိသာသနာကွယ်မသွားဘူးလားအန္တရာယ်ကြီးတယ်လူမျိုးအတွက်လည်းအန္တရာယ်ကြီးတယ်ဘာသာအတွက်လည်းအန္တရာယ်ကြီးတယ်ဒါကြောင့်ဆံလုံးမသိခြင်းဆိုတဲ့ယောဂါကိုကုစားဖို့ပဲစဉ်းစားပါပရိဒတ်ရေတရားလည်းတရားအဖြစ်ဒီပြောနေဖို့ရိုက်ဖို့နှက်ဖို့ငောက်ဖို့ဖြည့်ရှင်းမနေနဲ့သူတို့လိုချင်တာရိုက်တာငောက်တာလက်တာမနောက်ဆုံးပရိဒတ်ကြီးခမင်းတလုံးတို့ကကြအရိုက်ခံရင်တော့မှအစားတလုံးတော့ကျွေးရင်တော်သေးတယ်ဆိုပြီးတော့အစားတလုံးအတွက်အရိုက်တစ်ချက်ခံရင်ခံတဲ့ဘဝတော့ရောက်ချင်ရောက်ရအောင်ပါဟုတ်တယ်မလားအဲတော့ဆာလောင်နေတဲ့ယောဂကြီးရနေတာကိုဆုံးမနေကြပါနဲ့ငောင်းမနေကြပါနဲ့ရိုက်ဖို့လည်းစဉ်းစားမနေပါနဲ့ဟောဒီလူတွေဘယ်လိုကျွေးရမလဲဆိုတာကိုကုစားပေးဖို့စဉ်းစားပါမကောင်းဘူးလားဒီတိုင်းပဲပရိယတိသာသနာပြုနေတဲ့ကိုရောလေးတွေစားဖို့နေအဆင်မပြေရင်ပฏิပတ်တိသာသနာတရားကျင့်နေတဲ့ကိုရောလေးစားတရားဆုံးမပြေဆုံးရင်သူ့လို့သူလုံးနိုင်ပါမလားမလုံးနိုင်တော့သာသနာရောပြိတ္တရေလျှော့မသွားဘူးလားလျှော့သွားတယ်ဒါကြောင့်လက်သေးရှာတဲ့အခါမှာအဲ့ဒီလိုစဉ်းစားရတယ်ဒါဘာလို့ခေါ်တဲ့နေရာလဲဘုရားခေါ်တဲ့တရားနောက်ပိုင်းညာပြိတ္တရေပုံပြီးတော့ရှင်းနေတယ်ဒါဘုရားခေါ်တဲ့အတိုင်းခေါ်နေတာပါဒါကြောင့်ဈိကိသပါရမယောဂဘေကဝေပြိတ္တလေးပါချက်သာချက်သမီးတို့ဈိကိသသာလောင်းမုတ်တိတဲ့ယောဂဇုံချင်းတိပါရမယောဂယောဂပြုဆုံးတဲ့မှာတော့အဆုံးဆုံးယောဂဖြစ်ပါပေ၏ပြိတ္တရေအဆုံးဆုံးယောဂဘာယောဂလဲသင်္ခါရပါရမဒုက္ခသင်္ခါရမြင်မြင်သမျှသင်္ခါရဆိုတဲ့တရားတွေပါတော့ခန္ဓာ၅ပါးဆိုတဲ့သင်္ခါရတရားကြီးသည်ပါရမဒုက္ခအစင်းရဲ့ဆုံးဒုက္ခကြီးမြည်ပါပေ၏နောက်တစ်ပါးပြိတ္တရေသင်္ခါရပဲပျက်စီးမှာပေါ့လို့မပြောဘူးလားပြောပါပါအသင်္ခါရဆိုတာမမြင်တာကဲမမြင်တဲ့အရာတွေကဘယ်အရာတွေလဲမနေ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 တတရားဟောရတာတော့ပြောလို့ရတယ်ဘုရားထိုင်နိုင်တာမဟုတ်ဘူးထိုင်နေရတာသင်္ခါရဆိုတာဘာလဲမမြင်တာမမြင်တဲ့အရာတွေကဘယ်အရာတွေလဲသိတဲ့မြင်မြင်သမျှဟောရတယ်သင်္ခါရဟောဒီတိုင်းကြီးလည်းသင်္ခါရပါပဲပုဂ္ဂတ္တပုံကြီးလည်းသင်္ခါရပါပဲခမည်းတော်လည်းသင်္ခါရပါပဲကျုပ်တို့လည်းသင်္ခါရပါပဲသူတို့လည်းပဲသင်္ခါရပါပဲဘာမှမမြင်ဘူးဟုတ်လားသင်္ခါရဆိုတာအဲ့ဒါမြင်မြင်သမျှသင်္ခါရဘာမှမမြင်ဘူးတဲ့အဲ့ဒါကြီးကိုခမည်းတော်ကကျုပ်တို့ကမြင်တယ်ထင်မနေဘူးလားမြင်သလားမြင်ပါဘူးခင်ဗျာဘယ်တော့မှမမြင်ဘူးဟုတ်လားဒါတော့မြင်မြင်သမျှသင်္ခါရတွေဟာတဏှိကြရင်မဖြစ်မနေပျက်စီးမယ်ကဘာကျော်ပညာရှင်ကြီးတွေဒီထွင်လိုက်တဲ့သိပ္ပံကလောကသိပ္ပံလောကကအရာတွေကြီးလိုက်ပါအောင်လက္ခဏာပေါ်မှာခြေချတဲ့အောင်ဒီစကားပါးကြီးလုံးမြင်ရင်းကြီးနဲ့တင်လိုက်တာတဲ့ငါတို့ကငါတို့ကနဲ့ဂုံယူဝင်ကြွားတဲ့သိပ္ပံပညာရှင်ကြီးတွေပြိဿရင်သစ္စာပါရီလုံးမြန်ရင်တိုင်းဆိုမျိုးပေါ်စဉ်းစားလာတော့ပောက်ပွဲလိုက်တာအစမ်းအရှာလို့ရနေတာ။ဟောဖြစ်အောင်သာလုပ်နေတာဖြစ်တဲ့အရာကိုမပြတ်ဖို့တားနိုင်ပါလား။တားနိုင်ဘူး။ပြိတ္တရေဖြစ်အောင်သာလုပ်နေတာမပြတ်ဖို့မတားနိုင်ပါဘူး။ဖြစ်ခြင်းသလောက်ဖြစ်အောင်လုပ်စမ်းမှဒီနေ့ပါဖြစ်မလဲ။ဟောထရစ်စင်နာကြီးတစ်ခုဦးဇင်းတို့အမေရိကမှာမေဂျွန်ဂျလိုင်းကရောက်ခဲ့တယ်။ဘုရားရှင်သာကြီးဆိုစိတ်ဝင်စားတာပေါ့အဲ့နေရာကြီးတွားကျင်တယ်ဆိုတော့လိုက်ပေါ်တော့ပြိတ္တရေသံသကကားပြီးအခုနောက်ထပ်တောင်ပြန်ဆောက်နေပြီစနေပြီဟုတ်လားအရင်တုန်းကကဘာကျော်ထက်တဲ့အဆောင်ကြီးနှလုံးညီနောင်ဆိုပြီးတော့ဒီကဘာလုံးကိုတွားနေလိုက်တာပြိတ္တရေလေးရင်တစည်းနဲ့ဝင်တိုက်လိုက်တာနဲ့ပုံချမသွားဘူးလားဟုတ်ပါဘူးဒါပဲလေပြိတ္တရေဖြစ်အောင်လုပ်တဲ့လူတွေခြိုက်တဲ့လောက်လုံဆမ်းမှာဟောဒီလူလောကမှာလုံပါကောင်းကင်ကလက်ကဘာမှာတက်ပြီးတော့လုံပါအကုန်လုံးပါဖြစ်မှလည်းပါပါပါပျက်စီးမှာပါတဲ့အဲအဲ့ဒါနဲ့မြင်မြင်သမျှသင်္ခါရပါခင်ဗျာတို့ကလည်းများတို့ကလည်းကြောက်ကြံမကြီးကြောင်မှန်းကြီးရတယ်လည်းကြောက်နေတာအဲ့ဒါကြောက်မှာ
အဲ့တော့ပြည်သားကြီးဘင်းသမ ्या သင်္ခါရတွေတဏိဘာဖြစ်မှာလဲပျက်စီးမှာဟုတ်လားအဲ့တော့ဦးဇင်းတို့အဲ့ဒီဟောဆိတ်စင်တာကြီးမရှိတော့ဘူးဆိုတော့အမေရိကန်လူတွေကလည်းအတော်တော်ခက်တယ်ပြည်သားကြီးကြောပြန်ပြီးရှားပြန်ကြွားတာအဲ့ဒီနားလေးမှာနောက်တစ်ခုရှိနေတယ်ဟုတ်လား Empire State ဆိုပြီးတော့အဲ့ Empire State ကြီးကိုဦးဇင်းတို့တွေတက်နေတာထူတော့ထူဆန်းတယ်အမေရိကန်ဆိုတာခရစ်ယာန်တွေနေတဲ့နိုင်ငံများခရစ်ယာန်တွေအများဆုံးနေတာပဲ Empire State တဲ့သွားရတယ်ဦးဇင်းတို့လည်းလားအယူဘုရားမှာ yes အဘုရားမှာဆိုရင်ဒါတဲ့ကွာလက်မမဝဲခင်းဘူးဒါတဲ့ free လက်မပြီးတယ်ဘယ်နှပါလဲဦးဇင်းတို့ကဒီပါတာမင်းတို့ကမတ်ပြင်းနေတဲ့တန်းနဲ့မင်းတို့တော့18ဒေါ်လာမတောင်းဘူးလေဟာဟန်ကြလာရင်လားလို့ဒီကောင်လေးဘုရားဘာသာဟောတော့မဟုတ်လားဒါပေမဲ့လို့ထင်းတယ်ဒီဟာကြီးပျက်စီးသွားတဲ့အခါကျတော့တော့ဘောင်နဲ့ကြောက်နေပုံရတယ်ဟာ86တက်ဆိုနေတာမဟုတ်သူကတော့လှုပ်ဖြစ်နေတာအဲဦးဇင်းတို့တန်းနဲ့86တက်အထိတော့ဦးဇင်းတို့မပြေးရဘူးသို့သောနောက်က102ထက်အထိတက်ချင်တဲ့အခါကျတော့15ဒေါ်လာထပ်ပေးရတယ်။102ထက်အထိတက်သွားတာဟောဓာတ်လီကနဲ့တက်တော့ရှုပ်ဆိုရောက်သွားတယ်ကော။102ထက်ကလည်းလေရောက်ပြီးကြီးပြီးတော့ကြီးရင်ကြီးတဲ့ပြိဿတွေအမှားကြီးလည်းမနှောင်းဘူးအမိလည်းမနှောင်းဘူး။ဘာမှမထိုင်းဆိုဖြစ်တယ်ပေါ့။ဟာဒီနေ့လည်းဒုက္ခဟာဟာ။ပြိဿတွေသင်္ခါရသိနေတာဆိုတော့ဓာကြီးရောပြိဿတွေမပြည့်စည်ပဲနေပါမှာ။ဒါကြောင့်သင်္ခါရသဘောတရားကိုမသိတဲ့လူတွေကဟောနာနေရင်လုံမဲ့ခြင်းဒီနာမြင်အရှင်ပြိမဲ့ခြင်းဟောဆောင်ရင်အရှင်ပြိမဲ့ခြင်းဒီဟာဆောင်ရင်အရှင်ပြိမဲ့ခြင်းသိလိုက်ဘာမှမရဘူးအကုန်လုံးတိဋ္ဌာဖြစ်မယ်ပျက်စီးမှာဒါကြောင့်ဘုရားကမြင်မြင်သမျှသင်္ခါရဆိုတဲ့အရာတွေမှာအလုံးအဲ့ဒီသင်္ခါရတွေပျက်စီးတဲ့အခါကျတော့ကိုယ်စိတ်ကြီးဆင်းရဲလိုက်တာဒီကနေ့အထိ water center မှာပါသွားလို့သေသွားတဲ့လူတွေအတွက်ငိုရတဲ့လူတွေကပန်းစည်းလေးလာချလိုက်ငိုလိုက်ပန်းစည်းလေးလာချလိုက်ငိုလိုက်နဲ့ပြိဿကြီးငိုလို့ဆုံးရတာဆုံးပါဘူးအဲ့ဒီသင်္ခါရတွေအကုန်လုံးကဆင်းရဲကိုဖြစ်စေတာလားချမ်းသာကိုဖြစ်စေတာဆင်းရဲကိုဖြစ်စေတာဆင်းရဲဒါကြောင့်မြတ်စွာဘုရားကမင်းတို့မြင်နေရတဲ့အထွတ်အထိပ်ရောက်နေတဲ့အရာကြီးတွေအောင်းအောင်းမှရောက်နေတဲ့အရာကြီးတွေအစင်းမြင့်နဲ့ထင်တဲ့အရာကြီးတွေအလုံးကြီးတဲ့ပျက်စီးသွားတဲ့အခါကျတော့ကိုယ်ဆင်းရဲစီဆင်းရဲကြုံလိုက်ရတာသင်္ခါရတွေဆိုပေမဲ့ပျက်စီးသွားရင်ဒုက္ခတွေမဆင်းရဲဘူးလားဆင်းရဲတယ်ကိုယ်လည်းဆင်းရဲတယ်စိတ်လည်းဆင်းရဲတယ်ဒီတော့အဲ့ဒီဆင်းရဲတွေကြုံရတဲ့ဆင်းရဲတွေမှာဒုက္ခတွေဖျားကပိုင်းပေးလိုက်တယ်ဘေသင်္ခါရဘုမကြည်မနေနဲ့မင်းတို့ရတာလေဟောဒီခန္ဓာ၅ပါးယုံနဲ့တရားကြီးကပြီးတဲ့သင်္ခါရဆင်းရဲတော့ဖယ်ဆင်းရဲမှမကြည်ပါဘူးဆင်းရဲတဲ့မှာအကြီးဆုံးဆင်းရဲအဆိုးဆုံးဆင်းရဲကဘာဆင်းရဲလဲခန္ဓာကပြီးတဲ့ဒုက္ခပြိဿကခန္ဓာပြီးတဲ့ဒုက္ခဆိုအဝိဇ္ဇီစဉ်းစားကြရတော့မလိုပါဘူးဒုက္ခကမစားမဲနေနိုင်လားမရှာရဘူးလားရှာတိုင်းရသလားမဟုတ်ပဲနေနိုင်လားမဟုတ်ဘူးလားဟုတ်ကျင်တဲ့အရာအကုန်လုံးရမှာလားဟုတ်ပါဘူးအာရုံမတက်ပဲနေခြင်းမလားမဖြစ်ပါဘူးတက်ကျင်တိုင်းတက်လို့ရသလားတက်လို့ရအောင်လုပ်ဖို့ဟုတ်လားအဲ့တော့ပရိသတ်ကြီးကိုဖြစ်ကျင်တာမဖြစ်ရတဲ့ဆင်းရဲမျိုးစုံနှိမ့်ဆက်တဲ့အထဲမှာဒီခန္ဓာနဲ့စက်တမြဆင်းရဲဟာအဆုံးဆုံးပဲအခုပဲကြည့်လိုက်တော့ပြိဿတကယ်အမှန်တိုင်းသာပြောတာဆိုရင်ဘုန်းကြီးမရောက်ခင်တုန်းကစောင့်နေရတာကတဏှာကြီးွယ်လောက်ကြာနေပြီဘုန်းကြီးလာပြန်တော့လည်းအခုခေါ်လိုက်တာတဏှာကြီးထိုးကနေနေပြီတရားကဘာမှမသိသေးဘူးဘုန်းကြီးအမလေးတော်ဟောများဟောမှတော့မသိဘူးလားသူတိတ်ဖို့များစဉ်းစားသေးလားဟုတ်လားသူအကုန်လုံးတွေးတော့ပြိဿဘာဖြစ်လို့လဲဆိုရင်ဒုကတတိပြမလာဘူးလားခါပြမလာဘူးလားစကြောပြမလာဘူးလားအဲ့ဒီဒုက္ခတွေဝိုင်းပုံလာတော့ပြိဿကြီးဘုန်းကြီးမကတော့ပြိဿကြီးဟောဒီပလင်ပေါ်မှာဟိုဒီအောင်ကြီးခရုံးတုံးသင်္ကန်းပတ်တင်ပြီးဟောနေမလာတော့ဟုတ်လားဟောပါအောင်လားနားပါအောင်မလားတရားခန္ဓာရဲ့ဒုက္ခဘယ်လိုမှကြာရင်ချိန်မရဘူးဟုတ်လားဒါကြောင့်သင်္ခါရသဘောတရားတွေမှာဒေသင်္ခါရအစင်းရဲဆုံးလို့ပဲပြောပြောခန္ဓာ၅ပါးလောက်စင်းရဲတဲ့စင်းရဲဒုက္ခရှိပါမလားရှိပါဘူးဒါကြောင့်ရှင်တော်မြတ်ဗျာကမိန့်တော်မူလိုက်ပါတယ်သင်္ခါရပရမဒုက္ခသင်္ခါရမြင်မြင်သမျှသင်္ခါရဆိုတဲ့အရာနဲ့မှာတော့ပရမဒုက္ခမင်းတို့ရတာနဲ့ခန္ဓာ၅ပါးဆိုတဲ့သင်္ခါရဒုက္ခကြီးကအစင်းအဆုံးကြီးပါဒုက္ခတဲ့ဒုက္ခလုံးကြီးရတာတာကဒုက္ခလုံးကြီးရတာလားဒုက္ခလုံးကြီးပါပရိသတ်ရဲ့ဘလောက်ပဲစီစဉ်နေနဲ့ထားတာဘလောက်ပဲရာထူးနေနဲ့ထားတာဘလောက်အချမ်းရနေနဲ့ထားတာအဲ့ဒုက္ခလုံးကြီးတနည်းကြရင်
သင်္ခါရဆိုတော့ဘာဖြစ်မလဲဒီမှာပြတော်ရှာလို့ရပါမလားရှာမရဘူးဆိုတော့အဲ့ဒီသင်္ခါရဒုက္ခအတုံးကြီးအတွက်ပဲအမုန်းခံအမိုက်ခံပြီးတော့ရှာကြဖွေကြဖြစ်ကြရိုက်ကြသတ်ကြလည်းဖြစ်မနေဘူးလားဖြစ်ပါပါအင်းဒါကြောင့်ဖျားပြီးတဲ့တရားတော်ဒီကောသိချာအာယုံပြုရင်အမတ်တော်နေမှာပါဟုတ်လားအခုတရားတော်နာပါလားနာပါဘူးဘုရားဘယ်သူတွေနာလဲဘုရားတရားကွက်တော့နာသလားနာပါဘူး။အမျိုးလုံးနာသလားနာပါဘူး။တဏ္ဍာရီလုံးနာသလားနာပါဘူး။မနာမတော့ဘယ်လိုလိုအေးမလဲဟုတ်လား။ဟမ်ဟမ်ဘယ်လိုမှအေးနိုင်ဘူးပြိဿနာ။ဒါကြောင့်ယောဂမျိုးစုံတွေမှာစာလုံးမုတ်သိတဲ့ယောဂကြီးအစိုးဆုံးယောဂဖြစ်ပါပြီ။ဆင်းရဲကဆင်းရဲမှာပြင်ခန္ဓာ၅ပါးရတတ်တဲ့ဆင်းရဲကြီးပြီးအဆင်းရဲဆုံးကြီးဒုက္ခဖြစ်ပါပြီ။သို့တော်ပြိတ္တအစိုးဆုံးယောဂအစင်းဆုံးဒုက္ခကြီးရထားပြီမယ်ယူဟာဉာဏ်မရှိဘူးလားရှိပါဘူးရှိတယ်ဉာဏ်ရှိတယ်ဆိုရင်ပြိတ္တအစိုးဆုံးယောဂကိုသိရင်ယောဂကိုကုစားဖို့ရန်အတွက်ကိုယ်မှာဆေးရှာရမယ်အစင်းဆုံးဒုက္ခကိုသိရင်အဲ့ဒီဒုက္ခရဲ့လွတ်မြောက်ကြောင်းအချမ်းသာဆိုတာကိုရှာနိုင်ရမယ်ဟုတ်တယ်မလားဒီလိုပဲရှာသွားလိုက်တာမြတ်စွာဘုရားလက်ထက်ကဒီခန္ဓာပဲဒီဆံလုံးနဲ့ယောဂကိုပဲထိမ့်သိမ်းရင်းစောင့်ရှောက်ရင်းနဲ့ကိလေသာကင်းသွားလိုက်တဲ့ပုံကိုယ်ကြီးမြောင်များစွာမရှိဘူးလားမရှိပါဘူးခင်ဗျအဲ့ဒါပဲပေါ့ပြိတ္တရာသာတဲ့ယောဂတော်ကြီးကိုကန်ကန်ပြီးတော့အောင်းမေ့မနေနဲ့ရာသာတဲ့ဆင်းရဲတော်ကြီးကိုကန်ကန်ပြီးတော့မကျင့်တတ်တာတွေတွေးမနေနဲ့လွတ်အောင်မြန်မြန်ယုံပါခန္ဓာရှိကလေးကဆင်းရဲရှိတယ်ခန္ဓာရှိတဲ့ကဆာလောင်မုတ်သိကျင်ရှိတယ်ဆိုတော့ပြိတ္တိကျန်နာရရမရရတရားရအောင်တော့ဒါတော်တော်လေးလွတ်သွားပြီဟုတ်လားပြိတ္တအဲ့ဒါကမှမြင်ရင်မြင်အောင်ပဲဟမ်သောတာပန်လောရတာကမှမြင်အောင်ပဲဘိုက်သာလို့မကျင်းတဲ့လို့ဟောတဲ့အတန်တွေကကြာရင်ကြာအောင်ပဲဟုတ်လားအဲ့တော့ဆံမြန်မြန်ရအောင်ကျင့်ဟုတ်လားဆံရရင်ဒီနေရာမချတာဘူးလားချတာတဲ့နေရာသွားဟုတ်လားအဲ့တော့ပြိတ္တဆံရအောင်လားကျင့်အဲ့ဒါကမြန်နိုင်နေတယ်ဟုတ်လားယောဂီတရားဘယ်သူဟောတာလဲဘယ်သူဟောတာလဲဘုရားဟောတာနော်ဟုတ်လားဘုရားဘုဇုပစ္စည်းပြောပြမယ်ဟုတ်လားဒုံတော်ကတော်တာသဗ္ဗညုရှင်တော်မြတ်ဘုရားတာဝတိပြေမွန်စေတော်ရွှေကြောင်းတော်ကြီးမှာခင်အောင်ဝိလျော်သတင်းသုံးတော်မူတဲ့အချိန်နဲ့ပြိဿယဘုရားဘယ်မှာသတင်းသုံးနေလဲတာဝတိစေတော်အကြောင်းပါရင်သုံးပြီးတော့ရှင်တော်မြတ်ဘုရားတို့ဆိုတာကတတဝရရဲ့ပုံမှာမေတ္တာတော်အနန္တကရုဏာတော်အနန္တရှိတော်မိုးလည်းမျက်နှာသိပြီးဘုရားရဲ့တောင်းတာရှင်ဉာဏ်တော်နဲ့တလောကလုံးကိုရှုလိုက်တယ်ဒီကနေ့ဘယ်သူများကြွတန်းဝင်မလဲဆိုတာဘုရားကရှုတာကျွတ်တော့ဘုရားများမိုးလင်းကလေးကလူတွေချမ်းသာဖို့စဉ်းစားသလားဆင်းရဲဖို့စဉ်းစားသလားဘုရားတို့ကျွတ်တော့လည်းမတူဘူးလားဟမ်အဲ့တော့ဘုရားကြီးလိုက်တော့ရှင်ဉာဏ်တော်နဲ့ကြီးလိုက်တော့ဘာလို့သွားတွေ့လဲဆိုရင်ဟိုယူဇနာ30လောက်ဝေးတဲ့အာလဝီပြည်ကသူစင်ရဲ့တယောက်ကိုသွားတွေ့တယ်ဟာဒီကနေ့ငါဘုရားရဲ့သာသနာမှာတရားတို့တရားမြတ်ကျွတ်တန်းဝင်မဲ့ကောင်ကဟိုအာလဝီပြည်ကဖြစ်နေပါလားတဲ့ယူဇနာဘလောက်ဝေးတယ်မသိနိုင်ဘူးယူဇနာ30မြတ်စွာဘုရားသတင်းတော်တော်မူတဲ့တာဝတိကနဲ့ကြွမယ်ဆိုရင်ယူဇနာ30ယူဇနာ30ခရီးကိုကြွပြီးတော့မှဟောဤအမျိုးကောင်းသားကိုရှင်တော်မြတ်ဘုရားကတရားဟောရမှာပြိတ္တိဘုရားတို့များဘလောက်အောင်ကိုကောင်းနေဆိုရင်တခင်လူတွေချမ်းသာဖို့ဆိုရင်အဘုရားပဲဟိုသူ့ဟာသူတနေ့ရောက်လာနိုင်မယ်လို့စောင့်မနေဘူးကျွတ်တန်းဝင်မယ်လို့ဒီနေ့ကြွမယ်ဆိုရင်အဲ့ဒီနေ့ကိုကြွဖို့ရန်အတွက်အပင်ပန်းခံပြီးတော့တရားဟောတယ်ဟုတ်လားပြီးတော့မြတ်စွာဘုရားကကြည်လိုက်တယ်ဒီမျိုးကောင်းသားရှိတယ်လေငါကြွမှရမှာဆိုတော့အရှင်အာနန္ဒာနဲ့တပည့်တွေမင်းနဲ့ထဲချင်သားလို့ငါဘုရားနဲ့ဒီနေ့နောက်ပါမန်းက900ဟိုယူဇနာ30ဝေးတဲ့အာလဝီပြည်ကိုကြွကြမယ်ကွာတဲ့ဘုရားကကြွကြမယ်ဆိုတော့ပြိတ္တရေနောက်ကတပည့်တွေနေလို့ရပါမလားမရဘူးလေဘုရားသာသနာမှာရှေ့ကမထေကြီးကြွရင်နောက်ကနိုင်ရတယ်ဟုတ်လားပြောမြတ်စွာဘုရားနဲ့တန်ခါတော်ရှင်မြတ်ကြီးတန်းစီပြီးတော့ဖေကိုကြွသွားတယ်အာလဝိပြာအာလဝိပြီကိုရှင်တော်မြတ်ဘုရားနဲ့တကွနောက်ပါတန်ခါတွေပြိတ္တရေတန်းစီပြီးတော့ကြွတော်မူသွားလိုက်တာအတန်းကြီးဘလို့ရှင်မလဲဆိုတာကြီးညိုကြည့်တယ်ဟုတ်လားသင်္ခါကလည်းတရားဝင်နဲ့ရတောင်းကလည်းတပုံစံနဲ့ပြီးတော့ဘုရားနဲ့တန်ခါတော်မြတ်ကြီးကြွသွားပြီလို့ဒုပရိသတ်ဘုရားနဲ့တန်ခါတွေများကြွလာတာမြင်စိတ်ထဲမှာမတို့နေဘူးဟုတ်ပါဘူး
ဘုဘုရားဆိုတာကြွလာဟိုလူအောင်မှာပဲဆွဲကျွချွင်းချွမဲလက်ကောက်ချွင်းချွမဲလက်ဆွဲချွင်းချွမဲဟုတ်လားအတော့အထိဗရာတရားတွေမပေါက်နိုင်ဘူးလားဟုတ်ပါဘူးဒီခင်ဗျားတို့ပေါက်သလိုပဲဘုရားရှင်ရဲ့ကိုရောမြတ်ဘုရားရှင်ကိုရောမြတ်ကြီးနဲ့တကွာသာသာတော်မြတ်စွာအာလဝိပီကိုကြွလာတဲ့အခါကျတော့စောစောလုံးကလေးကဘာတည်းမှမပြီးပဲနဲ့ဘွားပဲနဲ့တန်ခါအတန်းကြီးဘုရားနဲ့ကြွလာတယ်လည်းမြော်ဟာတယောက်နဲ့တယောက်ဟေးဘုန်းကြီးတွေကြွလာပြီဘုန်းကြီးတွေကြွလာပြီအတန်းလိုက်ကြီးဟေးဘုရားလည်းပါတယ်ဆိုဟာအာလဝိပီလူပိသားကြီးပရိသတ်ကြီးရှိတဲ့လုပ်တဲ့အကုန်လုံးခြားတာဟာရက်ကခတ်တဲ့တော့ရက်ကရက်ထမင်းချက်တဲ့တော့ထမင်းချက်ရက်အကုန်လုံးဒီပီကြီးတဲ့တော့လည်းထွက်ရင်းဆိုထွက်ခူးကြတာရက်ဥတည်ကြည့်ပြီးတော့ဟုတ်လားလောက်နေကြည့်တော့ပြိဿရေဘုရားနဲ့တန်ခါတွေအတန်းကြီးကြွတာတော့ပြိဿရေဒီတိုင်းကြွတာမဟုတ်ဘူးဘုရားကြွပြီဆိုရင်အမြဲတော့မေတ္တာတတ်တည်ပို့ထုတ်ပြီးတော့ကြွတာဟုတ်လားရှင်တော်မြတ်ဘုရားသားလည်းနှလုံးသားကမေတ္တာတတ်တည်လွတ်နေတယ်ကိုရောရည်ရဲ့စိတ်ထဲမှာလည်းပဲတတ္တဝါတွေကိုမေတ္တာပို့ပြီးတော့ကြွတော်မူနေတယ်ပြန်ခသိညင်ညာပါစေမဟုတ်လားမေတ္တာဒီတန်းစီပို့ပြီးတော့ကြွားနေတော့ကိုတော်ကြီးရဲ့မေတ္တာကလည်းဆူရှာတရားတော်မကြီးကလည်းဒီလောက်တန်းကအတန်းကြီးတစ်ခါမှမကြွားဘူးတဲ့ခါကျတော့အေးလုပါရဲ့ကိုရဆဲသူကလည်းဟာရှင်ကကိုရတရားကြီးလုခံမောင်းပဲလုပောင်းမရလုပောင်းခွန်းဟာရေရှိတဲ့ကဟာရှင်ကလေပူးလေးချွေးတယ်ဟာရေရေပြရေဒီမှာဟာလက်ကန်ကလေးယူပါမယ်အကုန်လုံးပေါ်ပြိတ္တကြီးတရားကကောင်းလာတော့အကုန်လုံးထုတ်ပြီးတော့ထူကြတာအမေဆိုးတော့မဆိုးဘူးအာလဝိပီသူဒီသားကြီးသာသာကောင်းတော့ကြွတဲ့ကိုယ်တော်လေးနဲ့ကိုရကြကြကိုလာတဲ့ကိုရနဲ့ဟုတ်လားချိုးချင်းကြောင်တော့ချိုးချင်းနဲ့ရေတန်းကြောင်တော့ရေတန်းအဆင်ပြေတာဟုတ်လားလူကြီးရဲ့သကားကဟိုတုန်းကခိုင်တာပြောပါလေဟုတ်လားအဲကြွတော့အဲ့ဒီအထက်မှာပြိဿကြီးဘာမှမလူနိုင်နဲ့ဆင်းရဲသားတယောက်ကလည်းပန်းတာဆင်းရဲသားတယောက်ပါလာတဲ့အခါဆင်းရဲသားကြည့်ပြီးဟောကြည့်ပါဦးရှိတဲ့လူတွေကတော့ရှိတဲ့အတိုင်းကိုရှိတာလေးတွေကိုလှူနေလိုက်တာဟောငါမှကြတော့သူစရာမရှိငါတော်စားစရာမရှိဘူးမတတ်နိုင်ဘူးငါရှိတဲ့လက်ကိုငါတီးအောင်ရှိတာပဲဆိုဟာသူကလည်းလက်ကိုတီးပြီးလက်အုပ်ချပြီးတော့ချီညိုတော့တာဟုတ်လားသူကသူစရာမှမရှိဘူးဟုတ်လားအဲ့တော့လက်ထဲမှာသူစရာမှမလာသူလည်းရှိတာပဲရောင်ရမ်းပြီးအချီညိုတော့ပြီးတော့တော့မလီဘူးဝါသာလိုက်တာဝါသာချီညိုကောင်းလိုက်တာလားအဲ့တော့သူစရာသားလည်းတခါတည်းအဲ့ဒီလိုမျိုးချီညိုရင်းနဲ့စိတ်မကောင်းဖြစ်နေဩဘုရားရှင်ဘုရားမြတ်ကြီးနဲ့တန်ခါးတွေကြွလာတာတော့မှရှိတဲ့လူတွေကိုစီကိုစီလှူနေလိုက်တာငါမှတော့လူစရာမရှိဘူးလက်နှစ်ဖက်ပဲရှိတယ်ရှိတဲ့လက်လေးနဲ့ပဲငါလှူရတာတဲ့ပြီးတော့စိတ်ထဲမှာဘုရားကြွရင်တော့ဘုရားတရားဟောဦးမှာဘယ်နေရာမှာဟောမလဲတော့မသိဘူးဟုတ်လားတရားနဲ့နာကျင်လိုက်တာတရားနာဖို့တော့ငါရှိတယ်အမှလူစရာမပါဘူးတရားနာဖို့နားရှိရဲ့ခြေောက်ကလည်းသွားနိုင်တယ်ရုပ်တဲ့နေရာကိုသွားပြီးတော့လိုက်နာအောင်ပါဟုတ်လားဒုက္ခိတတရားနာခြင်းနဲ့တရားတရားကောင်းတယ်ရောက်တဲ့နေရာမနာဘူးလားနာပါတယ်ခင်ဗျာသူကမြတ်တရားနာဖို့စိတ်ကူးရင်ထားတာအာရပါရရင်ထားတာရင်ထားပြီးတော့အချိန်တန်တဲ့အခါနောက်တစ်နေ့ကျရင်ဘုရားနဲ့တရားဟောမယ်ပေါ့စိတ်ကူးရတဲ့အချိန်သူကလည်းရင်ပြီးတော့ညက်နေကြတော့နွားထွက်ကြောင်းတော့အမလေးပြိတ္တရဲ့ကံမကောင်းအကြောင်းမကတော့သူကြောင်းနေတဲ့နွားတစ်ကောင်ကပျောက်ပါလိမ့်ဟုတ်လားကဲပြိဿကြီးအစကမှလူစရာမရှိလို့လက်နဲ့ပဲကြီးညိုတာအပိကရပါလေဆိုရဲမှာရှိတဲ့နွားတော်ကပျောက်ပြန်ပြီဆိုတော့ဒီချင်းရတာပြိဿကြီးနွားရှာမလားဖျားစီညာမလားဟမ်ကဲခမရတို့အဲ့ဒီနေရာမှာထားရင်ခမရတို့ကရှိတာလေးပျောက်သွားရင်ခဝင်းကြီးနဲ့ဖျားစီလာမလားအဲ့ဒါအရင်ရှာမလားတူတူပဲဟုတ်လားဟုတ်လားရောတော့ကတော့သူတို့ကတူတူပဲအတူတူပဲအရေးကြီးပြီဆိုတော့ကိုနွားကိုရှာကြတာပဲဘယ်သူမှမလာပါဘူးဟုတ်လားအဲ့တော့မနဲ့မုန်းလဲတော့ဘုရားလည်းအာလဝိပီလည်းကိုဆုံးကတန်းစီကြောညကြရင်တရားဟောမယ်တရားပွဲလည်းရှင်ညာပြီးနေပြီအာလဝိပီကအဲ့ဒီနွားကြောက်တဲ့ကလေးကလည်းဒုက္ခပဲဘုရားလည်းညတရားဟောမှာဘာမှလည်းဒီနွားပဲရှိတာဆိုတော့ဒီနွားမရှာရင်လည်းငါစောင့်ဝင်နေရဒီနွားနဲ့အချင်းချင်းလုံနေရတာဒီတော့ငါနွားငါရှာတာကောင်းပါလေပြီးတော့မှတရားပွဲမင်းနဲ့နာတော့မမီးနဲ့မနာတော့ဘူးဆိုတော့ပြိဿကြီးတရားနာပြိဿတရားကရော့မသွားဘူးလားအဲ့ဒီလိုနွားရှာတဲ့သူတွေအများကြီးရော့သွားတော့ဘယ်သူတွေပဲညာတယ်ဘုန်းကြီးတွေလည်းဘုရားပဲကြံနေဟုတ်လားအဲ့တော့အာလဝိပိသာနွားရှာထွက်လိုက်တာဆင်းရဲတာရှာရင်ရှာရင်လည်းဘုန်းလေးတွေကရှာတာဒါပေမဲ့သူ့မှာတရားတရားတော့ရှိတယ်ငါနွားတွေ့တဲ့အချိန်ကတော့နွားကိုခြံထဲပြန်ချက်ပြီးငါဘုရားနာပြအောင်လာတယ်သူစိတ်ကူးပြီးတော့ဘုန်းလေးအစောကြီးထွက်ပြီးတော့နွားထွက်ရှာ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 နေ့လေသာသားကြီးလည်းကြောက်တော့နွားမတွေ့ဘူးညနေဆောင်မှနွားလည်းတွေ့တော့ပေါင်မလီနွားတော့တွေ့ပြီဆိုပြီးတော့တွေ့တဲ့နွားအတင်းမောင်းတာတချမ်းလေးပို့ဓာရီကြည့်လိုက်တော့ခေါဏနာကြီးကထိုးနေပြီဟုတ်လားဟာဒုက္ခပဲခေါဏနာကြီးလည်းထိုးနေပြီ
်တရားချင်းဆိုရင်မြတ်စွာဘုရားရဲ့တရားဝင်ကပြီးတော့ပြီးနေပြီလားမသိဘူး။ဟိုတရားနာခြင်းမြင်နဲ့နားလို့နေတရားနာခြင်းမမြင်နဲ့ပဲမြတ်စွာဘုရားကိုတော့ငါအားရပါရခုခွင့်ရမှာငါသွားလိုက်အောင်မယ်ဆိုပြီးတော့အာလဝိပီကသူစင်းပြိတ္တရင်တဏီကိုနွားရှာလိုက်တာထမင်းစားပြီးပြီလား။နတ်စားလည်းတော့ဒီလေသာလည်းလို့ညနေကြတော့လေအိမပြန်နိုင်ဘူးဘုရားတရားဝဲတန်းလာတာဆိုဘိုက်ကလည်းစားလက်ကလည်းတုံချီချီပေါက်ကြီးကြာပြီးတော့သူစင်းရဲ့တုံတုံကြီးနဲ့တရားဝဲနောက်ဆုံးလေးမှကြောက်လာတာ။ဘုရားကလည်းပလင်မွားနေတရားနာပြိတ္တမဆုံးသေးဘူးဆိုတရားကိုမစားသေးဘူး။ဟုတ်လား။တရားမစားသေးဘဲနဲ့ဒီတော့လူတွေကလည်းဘုရားဘယ်ချိန်ဟောမှလည်းမသိဘူးပြောတော့လေခေါဏနာကြီးခေါဏနာကြီးနဲ့ခွဲနေရှင်းနိုင်နေထုံးနေကြွမကြောက်နေဟုတ်လား။ခင်ဗျားတို့လည်းမတွေ့ဘူးလား။အဲ့ဒီတော့ဘုရားကကြည့်လိုက်တယ်။သူစင်ရသာဒီတရားနာပရိသတ်နောက်ဆုံးမှရောက်လာပြီဆိုတော့ကြည့်လိုက်တော့ဩဒီကလေးမိုးလင်းနေတာနွားတော်ပြောက်လို့ထွက်ရှာလဲရတာထမင်းလည်းမစားရရေလည်းမလောက်ရချွေးသေးချွေးပေါက်ကြပြီးတော့ဆာနေလိုက်တာလက်တွေပါလိတော့တုံးနေရှာပြီ။ပြီးတော့ရသော်ဘုရားကဝေယဝဲဇလှုပ်တဲ့လူဖြစ်သားကြအောင်မင်းတို့မနဲ့ကနေဆုံးကပ်ပြီးတော့ကိုလိုရီပြန်နဲ့ဆွညာဟင်းညာလေးများမရှိတော့ဘူးလား။ဘာသာပါရှိပါတယ်ဗျာ။အေးဟိုနောက်ဆုံးကဆင်းရဲသားကိုခမင်းကျွေးလိုက်ကြစမ်းကွာ။ခမင်းကျွေးပြီးမှငါတရားဟောမယ်ဆိုတော့ဘုရားဝိဇ္ဇလုပ်တဲ့လူတွေကလည်းအေးဘုရားကလည်းတစ်ခါမှမခံဘူး။ဟုတ်လား။အော်ကြည့်တော့လည်းအိုက်ကလေးတွေ့အောင်ရှာပြီးတော့ခမင်းခေါ်ကျွေးတာပေါ့။ဟုတ်လား။ခမင်းခေါ်လဲကျွေးရောပြိတ္တရေခေါ်ကောင်ကတဏီကိုစားပြီးပြီလား။စားရတယ်ဘူး။စားလောင်နေလိုက်တာပြိတ္တရေကိုရင်းစားကြည့်ပေါ့။ခင်ဗျားတို့မောနေမို့ကြမစားရဘူး။နေဘူးထဲမှာတဏီကိုထွက်ရှာနေရမယ်ဆိုရင်ရှင်းတတ်ပါမလား။ဟာခမင်းမွေးလည်းမြင်တော့ဟိုကောင်အားရပါရကုတ်တွေးမယ်လည်းမခမင်းလုံးတလုံးပဲခေါ်နေတယ်ရှင်းရကွေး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 နဲ့အဝါရောင်ကြီးတယ်ဖကြီးကဘာကြီးတော့အကြီးရဲ့အတော်ရဲ့ဆိုတော့ဟဲ့အကောင်အဲ့ဒါပဇွန်တုံးလေဟာဒီကောင်တခါမှမစားဘူးအမလေးနေမစားဘူးလားလည်းပြောနေရတယ်ထို့တော်ကအခုမှမြင်ရတာတဏှာနှမရှိနေဟုတ်လားဟာကဲကျွေးတဲ့လူတွေကလည်းပဲစားစားအခုချိန်လေးစားတာနေလည်းစားတာဒီလည်းစားတာပဲဟုတ်လားဟောအခုဆိုရင်တော့ပူတော်နေတယ်နော်ပုံကလေးကကျွန်တော်မစားဘူးပြစားထည့်လိုက်မယ်ဟုတ်လားပဇွန်တုံးစားစားရင်စားရင်အာသာမပြေဘူးဟိုဟိုဘက်ကအကွင်းကြီးကဘာကြီးလဲအတော်ကြီးဆိုအမလေးအားလိုက်တာအဲ့ဒါငါတလောက်ခေါ်တယ်ငါတလောက်ဟုတ်လားဘယ်ကနောခါကျွန်တော်မကြားဘူးဗျာနေမပြောနဲ့ထိုးလဲကြားတာကြားတာမမြင်တာ၃နှစ်လောက်ရှိပြီခုမှမြင်ရတော့ဟုတ်လားအဲ့တော့ပြိတ္တရင်နေဘုရားကြီးစုကြောင့်စားတာတန်ခါးကြီးကြီးစုကြောင့်စားတာစားချာစားချာဆိုဟုတ်လားဟာဟိုကောင်လည်းပဲစားခွင့်ရတော့တွေ့ထဲလိုက်တာပုံစံတော့လည်းငါတော့ပြီးပြောင်းတွေ့ပြီးတော့မှဟာခံကြပြီတဲ့အစာပြေသွားပြီဆိုတော့ဘုရားသိတယ်သူအစာပြေလို့တရားပွဲတဲ့ဝင်ထိုင်တဲ့အချိန်ကြမှာမြတ်စွာဘုရားကတရားစဒါနနဲ့စက်တဲ့တရားဒေသနာတွေဟောတဲ့သီလနဲ့စက်တဲ့တရားဒေသနာဟောတဲ့ဘာဝနာနဲ့စက်တဲ့တရားဒေသနာဟောတဲ့နတ်ပြည်ရောက်ကြောင်းနိဗ္ဗာန်ရောက်ကြောင်းတရားကောင်းတွေကိုအစဉ်ဆက်ဟောတော်မူလာလိုက်တာသူစင်းရဲ့သာစောစောကဆာလောင်တဲ့ဒုက္ခကလွတ်သွားတဲ့အခါတရားကိုတရားစူးစက်စက်နာရင်နာရင်နဲ့တရားတရားတွေထပ်တန်ပြီးတော့စိတ်တက်ကြည်ကြည်လင်လန်းဆန်းနေတဲ့အချိန်မှာပဲရှင်တော်မြတ်ဘုရားကအဲ့ဒီမှာတစ္ဆာ၄ပါးတရားကိုခေါ်တော်မူတယ်ဟုတ်လားဒုက္ခတိဝမကဟောတတနာသမုဒယောဘဝေနိရောဓနာမနိဗ္ဗာန်မကောလောကုတ္တရောမတော်ချက်သာချက်သမီးတော်တဲ့ဒုက္ခဒုက္ခသောသင်တို့ကြောက်နေတဲ့ဆင်းရဲတရားတွေသည်သမုဒယသမုဒယဆိုတဲ့တွေ့တာမှုနှောင်ကြိုးကြောင့်မင်းတို့ဆင်းရဲတာပါတစ္ဆာလေးပါဘုရားဟောလိုက်တယ်ဆင်းရဲမှန်သမျှဒီပြိဿကြီးထဲကလာတာတွေ့တာနှောင်ကြိုးသမုဒယကနေလာတာသံသမီးကိုတွေ့တာတော့သံသမီးဆင်းရဲရမယ်ဟောစီပွားရေးကိုတွေ့တာတော့စီပွားရေးဆင်းရဲရမယ်လူမှုရေးတွေ့တာတော့လူမှုရေးကြောင့်ရတဲ့ဆင်းရဲတွေ့မယ်ญาတုအာနာတရိယာတော့ญาတုအာနာကြောင့်ဆင်းရဲတွေကြုံရမယ်တွေ့တာနှောင်ကြိုးသမုဒယသစ္စာကြောင့်ဆင်းရဲကြောင့်အမှန်ဒုက္ခသစ္စာမကြုံရဘူးလားကြုံရပါတယ်ဒါကြောင့်ဆင်းရဲကလွတ်ခြင်းမင်းတို့စုမတောင်းနဲ့သမုဒယသစ္စာကိုခွာသမုဒယသစ္စာခွာရင်မင်းတို့မလို့ရင်လည်းဆင်းရဲသစ္စာမလာတော့ဘူးဒုက္ခသစ္စာကုန်သွားပြီဖခင်အဲ့ဒီမှာခေါ်လိုက်တယ်ဒါဆိုရင်အဲ့ဒီဆင်းရဲလေးကင်းပြီးတော့သမုဒယတဏှာကင်းရင်လေးနဲ့နိဗ္ဗာန်မရသေးပါဘူးမဂ္ဂင်၈ပါးအပြတ်တရားဆိုတဲ့မဂ္ဂသစ္စာကိုပွားအောင်နဲ့မတ္တသစ္စာပွားနိုင်မှယုတ်တရားနာတရားရဲ့အပေါ်မှာမှန်ကန်တဲ့အမြင်မှန်ကန်တဲ့အကြံမှန်ကန်တဲ့အတွေ့အကြုံသိလာတဲ့အခါ
အလုအကန်ဤကဖြူစင်စားမဲ့အပြောဆိုတွေကသန့်ရှင်းလို့တာတဲ့အခါမင်းတို့ဒီတောင်းနေတဲ့ဒီရောဓသစ္စာဆိုတဲ့နိဗ္ဗာန်ဟာအဲ့ဒီကျမ်းမှာဆိုင်ပါဒါကြောင့်သမုဒယသစ္စာကိုဖယ်ခွာမှဒုက္ခသစ္စာငြိမ့်နိုင်မယ်မဂ္ဂသစ္စာကိုပွားများမှဒီရောဓသစ္စာနိဗ္ဗာန်ဆိုင်နိုင်မယ်လို့သစ္စာ၄ပါးတရားကိုရှင်တော်မြတ်ဘုရားဟောလိုက်တာသိနိုင်တရားဒေသနာဆုံးတဲ့အချိန်မှာအဲ့ဒီအမျိုးကောင်းသားလေးတောတာပန်တည်ခဲ့ပါပြီ။ပြိဿာဘာဖြစ်သွားလဲ?တောတာပန်တည်သွားပြီ။ဒီတော့ယသဝဘုရားရဲ့ဟောတဲ့တရားကကောင်းလို့လား?ဒီကလေးရဲ့စူးဆိုင်မှုကကောင်းလို့လား?နှစ်ခုလုံးကောင်းလို့ပါဟုတ်လားရှင်တော်မြတ်ဘုရားရဲ့တရားကလည်းတရားသူတရားမြတ်တွေ့အောင်ဟောလိုက်တယ်ဘလောက်ပဲတရားတွေကောင်းပါစေပြိတ္တရေကိုမှဆာလောင်မွတ်သိတဲ့ဆင်းရဲရှိနေအဲ့ဒီအမျိုးကောင်းသားတရားနာနိုင်မလားနာနိုင်ပါဘူးမနိုင်မလားနာနိုင်ပါအခုတော့အကောင်းဆုံးတရားနဲ့အဖြူဆုံးစိတ်ချက်ပေါင်းလိုက်တာပြိတ္တရေအမျိုးကောင်းသားတရားသူတရားမြတ်ရမသွားဘူးလားနာနိုင်ပါဘူးဘုရားမှာဒီတယောက်ကျွတ်တန်းဝင်ဖို့ရအတွက်ယူဇနာဘလောက်လျှောက်ခရရလဲယူဇနာ30ခရီးဒေသစာတွေကြွပြီးတော့မှဒီတယောက်ကျွတ်အောင်ဆွဲရတာဒါကြောင့်ဘုရားရဲ့တန်ခါးတွေကြွလဲဆိုတာလူသားတွေရဲ့ဒုက္ခဒုက္ခတွေအေးဖို့ကြွရတာပါကျန်တဲ့ရည်ရွယ်ချက်မပါဘူးပြိတ္တရေဟုတ်လားလူသားတွေတရားတို့တရားမြတ်ရမယ်လူသားတွေဒုက္ခအပူတွေကင်းမယ်ဒုက္ခဆင်းရဲတွေလွတ်မြောက်မယ်ဆိုရင်ဘုရားနဲ့ဘုန်းကြီးဆိုတာဝါသနာပါတတ်ပါတယ်ဟုတ်လားအဲ့တော့ဘုရားချီးကျွတ်လို့ဟောကျွတ်တန်းဝင်သွားတော့အဖြစ်ကဘာထူးနေလဲဆိုမိစ္ဆာကြီးကိုတော်ကြီးကနောက်တနေ့ကျတော့ဟာဘုရားလည်းထူးစားနေတော့ခါတိုင်းကဘသူ့ဘာသမင်းကျွေးလိုက်လို့မပြောဘူးအချိုးပဲကျွေးလိုက်လို့မပြောဘူးမနေ့ကတရားရသွားတဲ့ဆင်းရဲသားကြတော့ဘုရားသမင်းကျွေးခိုင်းပြီးမှတရားဝယ်စတာဗျာပေါ့ဟာဘလို့များဖြစ်တာပါလဲလို့ထူးထူးဆန်းဆန်းနဲ့ပြောနေကြသိလိုက်ရှင်တော်မြတ်ဘုရားဟောတဲ့ပိဋကတ်သုံးပုံထဲမှာထူးထူးဆန်းဆန်းဘုရားကိုယ်တိုင်သမင်းကျွေးခိုင်းတဲ့ဆန္ဒဒီတစ်ခုပဲရှိနေတယ်ဟုတ်လားကျုပ်ကလည်းအဲ့ဒီတခုမှသွားတွေ့တာဟုတ်လားအဲ့ဒါကြောင့်ရှင်တော်မြတ်ဘုရားရဲ့အဲ့ဒီထူးဆန်းတဲ့လောက်ရကိုကိုတော်ကြီးကသွားပြီးတော့ပြောနေတဲ့အခါဘုရားကကြွလာတော့ရှင်သားတို့ဘာဘုရားကြွလာတဲ့အချိန်မင်းတို့ဘာပြောနေလဲမှားလားဗျာကိုတရားကိုဟောဖို့ကောင်းပါရက်ကင်နဲ့အရှင်ဘုရားကတရားမဟောခင်ဟိုကောင်သမိတ်ပြိုင်တို့ဆောင်းရတာတမျိုးဟိုကောင်ကလည်းတရားနာပြီးပြီးပြန်လာမဟုတ်ဘူးတရားနာဖို့ရန်တော့သမိတ်အရင်စားရနေတယ်ဗျာဒါကြောင့်အရှင်ဘုရားရဲ့ထူးဆန်းတဲ့အလုပ်တွေကိုတပည့်တော်ပြောနေတာဆိုတော့ရှင်တော်မြတ်ဘုရားကအဲ့ဒီမှာတပည့်တွေဟန်နေကိုမိတ်နေစစ်သားတော်ငါဘုရားရှင်ကိုယ်တော်မြတ်တောင်းဟောဒီပြည်ကနေပြီးတော့ဟောဒီအာလုံးကြီးကြိုက်ကြည့်တိုင်အောင်ခြေချင်းကြီးကိုယုဒနာ30နဲ့ကြွလာတယ်ဆိုတာဟောဒီအမျိုးကောင်းသားတရားချမ်းသာရဖို့ကြွလာတာဘာဘုရားလည်းခြေချင်းကြီးကိုယုဒနာ30ကြွလာပြီဘာဘုရားလည်းရောက်နေပြီသူဆင်းရဲသားလည်းရောက်နေပြီသို့တော်ခင်သာဒီဘလောက်ကြီးกว่าခရစ်သူစင်ရတာငါဘုရားသာသမင်းမကြွေးခဲ့ရင်ဆာလောင်မွတ်သိတဲ့ယောဂါဆိုနှိမ့်ဆက်လို့ဘာဘုရားတရားကိုနားလဲနားနိုင်မှာမဟုတ်ဘူးအာယုံနဲ့ပြုတ်နိုင်မှာမဟုတ်တော့တရားနဲ့တွေ့မှာမဟုတ်ဘူးဒါကြောင့်ခရစ်သူစင်ရတာတရားတွေ့ဖို့ရန်ငါဘုရားလည်းပဲယူသနာ30ခရီးချင်းချင်းကြွလာတာအချင်းကြီးမဖြစ်ဖို့ရန်ခရစ်ကောင်းလေးသမင်းကြည့်ပြီးမှငါဘုရားတရားဟောပါလေဒါကြောင့်သူလည်းပဲသူမှန်တာလေဘာဆင့်ကိုရောက်သွားတယ်ငါဘုရားကြွလာတယ်ယူသနာ30ခရီးချီချင်းကြွလာရတဲ့တန်ဖိုးကလည်းကြီးမားတဲ့ခြေလမ်းတွေဖြစ်သွားပါပြီဘုရားအဲ့ဒီမှာဟောတယ်ဟုတ်လားဒီတော့ပြိဿကြီးရှင်တော်မြတ်ဘုရားတို့ဟာတရားဟောမှာတောင်မှချွေညာတော်စက်ခုမြောင်းချောင်းရှုလိုက်တဲ့အချိန်ဆာလောင်နေရင်တရားမတွေ့မှဆိုးတဲ့အတွက်အာရုံလုပ်တယ်လေသမင်းရင်ကျွေးတယ်ဒါကြောင့်ပြိဿကြီးဆာလောင်တဲ့လူတွေကိုဘာအရင်လုပ်ရမလဲသမင်းရင်ကျွေးရတာစောင်းဖို့ဒီအစဉ်ပြေမှတရားဟောနိုင်မှာဗောတရားနာနိုင်မှာဗောသို့သောခင်ဗျားတို့ပြောလို့ပဲခင်ဗျားတို့လည်းပဲဖိုက်ရှိတဲ့အခါကျတော့စာမယ်စာတာကိုမစားရတော့စီဝါရေးလည်းမရှာနိုင်ဒူမူရေးလည်းမသွားနိုင်ကိုတော်တွေလည်းပဲပြိဿကြီးဖိုက်မရှိဘူးလားအရှိရာကြီးအတူတူကိုကျဲမစားတာသုံးလတော့ပြည့်အောင်မလောင်းရတာအစိုးကြီးသိနေရတာဒီနေ့သုံးလပြည့်ရလားအဖြစ်တော့လားဝါမေဝါဆိုမှုတော့ကတော့အယ
ယောင်ဒီတဝဲဝဲနဲ့မြန်မြန်ဆိုင်ဆိုင်တလာဝဲလောင်းနဲ့နောင်မိပါရောပြိတ္တိငိုင်းတိုင်းတိုင်းဘုန်းကြီးရဲ့ဘုရားနာမှာတော့ဟာဘုရားနာမှာကဘုရားနာမှာမလီဘူးပါပြောမနေနဲ့ဟာသွားမေးပါဦးခါတော့ဟာကျောင်းတော်ကြီးပြိတ်ထားလဲခါမင်းဟာချောက်သွင်းဟောလားပြိတ္တိဘုန်းကြီးတွေလည်းဒီသာသတိကြွားတော့ခမည်းတော်ဆုံးနေတဲ့ကောင်ရောသွားဟောလားအဲ့ရောတာတွေကိုပြန်ပြီးတော့ပြူမယ်ဆိုရင်အခုပြန်ကြွလာပြီညှိုးလို့ရတယ်မရဘူးလားဒါတော့ဘုန်းကြီးမရှိတော့လည်းပဲမရှိလို့ရှိရတော့လည်းဘုဒ္ဓဝါစီကတိုင်းနဲ့သိတိကြတိုင်းသိနာပေါ့ကွာဆိုတော့ဘယ်သူနဲ့တော့အတူမှမသိဘူးဟုတ်လားဘယ်ဘက်ကမှတိုက်လို့မရအောင်ပြန်လာအဲ့ဒါပြိတ္တိဆွမ်းသိမ်းဝဲဆွမ်းသိမ်းဝဲသိမ်းမလို့ပါနဲ့မသိပါနဲ့ဟုတ်လားကိုတော်လေးတွေရင်ထဲမှာဆာလောင်ဟောတိတ်တဲ့ယောဂါကြီးနေသက်ခံရရင်ပရိယတ်တိစာပေမကြက်နိုင်ရင်စာမေးဝဲတွေကြာရှုံးနေမယ်ပฏิပတိတရားဓမ္မတွေအမတုံနိုင်ရင်တရားကျင့်တဲ့ကိုယ်တော်လေးနဲ့တရားဝေးလိမ့်မယ်။ဒါကြောင့်မိမိရဲ့သွမ်းတဏ္ဍဆာလောင်မုတ်သိခြင်းယောဂာကြီးကိုကုစားပေးလိုက်တဲ့အတွက်ကြောင့်စာကျက်တဲ့ကိုယ်တော်စာမေးဝဲအောင်သွားမယ်။တရားအထုတ်တဲ့ကိုယ်တော်တရားထူးတရားမြတ်ရှာသွားမယ်ဆိုရင်ပရိသတ်အဲ့ဒါမှပါဒနာပြုအစေ။ဟုတ်ရလား။ဒီတော့ဆာလောင်မုတ်သိနေတဲ့ကိုတော်တွေကိုဒုပိဿကက3လလောက်ပဲကြွေးပြီးတော့ကျန်တဲ့ဟိုတနေ့ဘယ်နှလားရှိလဲ5အခု3လကြွေးပြီးတော့ကျန်တဲ့ဘယ်နှလားရှိလဲ5လကိုတော်တွေမစားတော့ဘူးကိုကျင်းစားကြည့်နေပြိလိုက်ရင်ကို့ကြတော့နှစ်လက်တော့မစားရရင်ဆောင်ပြီးအောင်ကြီးနေဟိုမှာတစ်လက်စားတယ်ကိုတော်တွေကတော့ကိုလာကျန်တာကြီးမသိကြအောင်ဆောင်ပြီးအတင်းသိင်းအတင်းသိင်းသိင်းနေတော့တာဟုတ်လားဟောတော်တော်အောင်ဖို့ကောင်းတယ်ဟုတ်လားခွန်ကြီးတွေမရှိတော့လေဘာနဲ့ဆရာတောင်းလိုက်တော့ကြောင်းတကယ်လို့မတန်တာတွေမကြည့်တော့မလို့တော့အခုမရဘူးလေဟုတ်လားဟောသာဓုသာဓုသာဓုအခုသူ့ဆရာကိုတော်တွေပြန်ကြွလာပြီအကုန်အေးချမ်းဖြစ်ပြီဆိုတော့ပြီးသွားပြီဗျာအဲကျွတ်တော့ဘုန်းကြီးကလေဟိုဘက်နဲ့ပေါင်းနေအရှုံးနေဟာဒီဘက်နဲ့ပေါင်းနေအရှုံးနေဘာမှအမျက်မရှိဟုတ်လားနောက်ဆုံးမနေတဲ့မတိုင်တဲ့ကိုတော်တွေတော့ကရောက်တာလေခင်ရမယ်ကျွတ်ကပါပြီလားဟုတ်လားဟုတ်လားဒါကြောင့်ဆာလောင်မုတ်သိနေတဲ့ပုဂ္ဂိုလ်တွေကိုယူသားမယ်ဖြစ်ဖြစ်ယဟမ်းမယ်ဖြစ်ဖြစ်ကုစားပေးပါဟုတ်လားမိမိတို့ကုစားလိုက်တဲ့ဆာလောင်မုတ်သိတဲ့လူသားတွေလောကတောင်းကျုံပြုရင်မိမိရဲ့သန္တနတလောကချမ်းသာရာကြောက်နေပါလေမိမိသန္တနလူရမ်းလိုက်လို့တန်ဃာတော်ဆင်မြတ်တွေတရားဓမ္မတွေအားထုတ်ရင်ပရိယတ်ဒီစာပေတွေသင်ကြားရင်ပြိတ္တရေမိမိကိုယ်တိုင်သာသနာကြီးအရှိခတ်အောင်တည်တတ်အောင်ကြိုးစားရာရောက်ပါလေဟုတ်လားဒီတော့အစ်စ်ပေးလိုက်အောင်မယ်ကြံ့ခြင်းမေးလားကြံ့ခြင်းပါပါအော်ဓမ္မကြီးပြောပြမလို့ဟုတ်လားခင်ဗျားတို့အခုသဖင်းလေးတနေတာကျုပ်သိတယ်ဟဲ့အဲ့ဒါဘာခေါ်လို့ကိုရီးယားကကိုရီးယားကဟုတ်လားဟုတ်လားကိုရီးယားကတော့ပြီးအောင်မပြောတော့ဘူးပြိတ္တရဲ့လေးသားကြီးကိုရီးယားကိုရီးယားဟုတ်လားအဲ့တော့ပြိတ္တရဲ့အဲ့သဖင်းလေးကိုတောက်အောင်ကြည့်အရှိန်ထားဘာပြောမလဲဆိုအုတ်ရှင်ကြီးကြီးဆိုတဲ့ပြည်ကြီးတစ်ခုကိုအရှင်မကသိမတိမြတ်ကြီးနဲ့သူ့ရဲ့နောက်ပါယဟန်ခုနှစ်ပါးကြွသွားလိုက်တာပြိတ္တရဲ့အကုန်လုံးကနှစ်ပါးနဲ့ဟမ်အရှင်မကသိမတိနဲ့သူ့ရဲ့နောက်ပါခုနှစ်ပါးကြွသွားတာဘယ်နှပါးဖြစ်လို့ဩတက္ကသိုလ်နာနေတော့သိချာကြွတာဟုတ်လားဟမ်အဲ့တော့ကိုရောရှင်ပါကအုတ်စီလေးကြီးကိုကြွမှာမရောက်သေးအတူတူဟေးတို့အတန်းလိုက်လေးဆောင်းကကြွအောင်ဟေးဆိုပြီးတော့ဆောင်းကကြွတာဆောင်ရကြတော့ပြိဿရေတောင်းတဲ့လူတွေနဲ့နောင်မရှိတဲ့လူတွေနဲ့အဲ့ဒီမှလည်းသူစင်းရဲ့ကလေးမလေးတယောက်ကအဲ့ဒီတော့မှစပင်အရှိကြီးတဲ့တကောက်ထီအောင်ခြေပမိုးခြေပွားထီအောင်အရှိကြီးဖြစ်ပုံရမှာဟုတ်လားသူစပင်အရှိကြီးကိုစပင်အရှိမရှိတဲ့တထေသမီးကထဲ့ညီမလေးအဲ့စပင်လေးရောင်းပါလားအော်မရောက်နိုင်ဘူးကျမမှချမ်းသာတာဆိုတော့ဒါလေးပဲရှိလို့ပါမယ်မင်းမရောက်နေဘူးကြီးကျယ်လို့သူ့အစဉ်ပြောင်းလဲဝယ်ရသေးတယ်ဟုတ်လားပရိသတ်မီးဆိုမကျင်တဲ့ဘုဘောဆောက်အောင်သွားဒါပေမဲ့သူကသူ့စပင်းတနေအိမ်ရှိထွက်ပြီးစပင်းလေးတနေတဲ့အချိန်အရှင်မခစ်စည်းနဲ့တန်ဃာတော်တွေတန်းပြီးဆောင်းကကြွလာတယ်ဘယ်လိုဟဲ့ဘုန်းကြီးတွေကြွလာတာကြောင်းနေလိုက်တာတဲ့ပရိသတ်ကြီးဘုရားဘာသာဆိုတော့မဖြစ်ဘူးလားဖြစ်တယ်ကြောင်းကလောင်းနေလိုက်တာအိုးလောင်းစရာလည်းဘာလို့မရှိဘူးသူစဉ်းစားတယ်တော်စီဟာစဉ်းစားသဘင်ကိုတန်ရင်စဉ်းစားရင်ကိုကြပြီသောတော်တော်ကဟိုတည်းရဲ့တမီးကငါသဘင်ကိုဝေခြင်းတယ်လို့လာပြောတယ်ငါရောင်းတိုင်းရင်ပိုက်ဆံရမယ်ရတဲ့ပိုက်ဆံနဲ့ဆောင်းဝင်မယ်တန်ဃာလေးကိုလောင်းအောင်မှတကယ်လောင်းရတဲ့လူကပြိတ္တရဲ့သဘင်တော်ဖြတ်ရောင်းပြီးသူတာဟုတ်လား
ဲ့တော့တတိသမီးကြီးသွားပြီးတော့အမကျမစပင်ရောင်းကျင်လို့မစောစောတော့မရောင်းဘူးလို့ဟိုဘုန်းကြီးတွေကြွာလာတော့မှအခုကျမနဲ့သရာပေါက်ပြီးလူကြာပိုက်တာမရှိလို့ရတဲ့စပင်မိုးလေးနဲ့ရောင်းကျင်လို့ဆိုတော့တတိသမီးဆိုစီဝိုင်းကြီးကြွာတော့သိတယ်ဟာပြန်ရမလဲဘုန်းကြီးကရှိပါတယ်အဲ့စပင်မလောက်တဲ့ငါရှိချက်ပဲပေးနိုင်တယ်ဟောပိုက်နာနေတာဟာဒီကောင်ကပိုက်နာနေတာငါရှိချက်ပေးလို့ရောင်းတော့မှသိတယ်ဒီရောင်းတာဟာကျမစပင်နေရအမရဲ့မပြောနဲ့ရောင်းကျင်ရောင်းမရောင်းရင်လေအမလေးလေးမလို့ပါလိမ့်မယ်ရောင်းမယ်ရောင်းမယ်ဟာရှိချက်လည်းပဲပြိတ္တရဲ့ရှိတဲ့စပင်လေးရောင်းပြီးတော့ပြိတ္တရဲ့ရှိချက်ဆိုတော့တန်ခါလည်းဘယ်နှပါလဲတပါးတပါးမှာတရတတရတဆွမ်းတုတ်ဒီဝင်ပြီးတော့အဲ့ဒီဆင်းရဲသားကောင်းမနေတန်ခါ၈ပါးကိုဆွမ်းကပ်ပါလေဆွမ်းလောင်းလိုက်တာပြိတ္တရဲ့တန်ခါ၈ပါးကနေသွားအတွက်ကြွလာတာတပါးကိုဆွမ်းတက်ထုတ်ရသွားပြီဆိုတော့အရှင်ပြေသွားပြီဒီတော့တဏှာရောရှင်ပြည့်ရဲ့အပေါ်မှာစေတနာသုံးနာပြတ်ပြတ်သားသားနဲ့မိမိရဲ့ခန္ဓာကိုယ်ကဖြစ်လာတဲ့သဘင်ကိုရောင်းပြီးတော့လောင်းလိုက်တဲ့ဆွမ်းကြိုးသည်တဏှာတွေကိုယူသေးသောဥသုံးညင်ထားလိုက်တဲ့အချိန်မှာပဲပြိတ္တိုင်းသဘင်တွေကစုံစုံကအတိုင်းပဲတပြေးပြေးရှည်ထွက်လာပြီးတော့တူတူတဲ့ပုံစံတက်တော့ပို့ပြီးတော့မင်းပို့ပြီးတော့ရှည်ပို့ပြီးတော့နှပ်ပတဲ့သဘင်အဆိုင်ကြီးပြတ်ပြီးတော့ညံ့သွားတယ်ဒီတော့ရှင်မခင်စည်းကတိတိုင်းတယ်။အော်ဒီကလေးမှကုသိုလ်ရဲ့စွာကိုချက်ချင်းအကျိုးပေးတာပဲဆိုပြီးတော့ဉာဏ်ဉာဏ်ကိုတည်ပြီးရင်တော့ရှင်မခင်စည်းကဆံနဲ့ကြွလိုက်တာ။ဘယ်ကြွသွားလဲဆိုရင်သာရပိသောတာမင်းကြီးနေတဲ့နန်းတော်ဘေးကဥယျာဉ်ထဲမှာသွားပြီးတော့ကြွသွားတာ။ဆုံးကပ်ဖို့အချိန်ကလည်းကြံတော့ကြံနေတယ်ဆက်နနိုင်မထိုးသေးဘူး။ပြီးတော့မူကြီးမရတဲ့ဟာအမန္တပါမင်းကြီးဥယျာဉ်တော်ထဲမှာကျန်းသာမတိမြတ်ကြီးတွေကြွနေပါလေဆိုတော့သာနာပိသနာမင်းရလဲသရတရားကောင်းတော့ဟာဆွန်ကြီးကြီးနေပြီကြွပါဟာကြွပါဟာကြွကြွကြွမင်းတို့နည်းနည်းလေးသွားပြီးတန်ဃာတို့ဘေးသားမှာဆုံဖုံးပေးဖို့အစီအစဉ်လုပ်ရအောင်ဆိုတော့လေမလားပါဆုံးကိစ္စအတွက်စီစဉ်ပြရစီဆိုတော့အရှင်မကစ္စည်းကပြောတယ်မင်းကြီးနဲ့ဆုံးကိစ္စပြီးခဲ့ပါလေဩဘင်္ဂမရရှင်မရတို့ဖုံးပေးခဲ့တာလေဆိုတော့စောစောကသူစင်းရဲ့ကောင်းမလေးကသဘင်ကိုရောင်းချပြီးတော့ဆွမ်းနောင်မှုတဲ့အကြောင်းသူ့ရဲ့စေတနာအဟုန်ကြောင့်ဥသုံးရင်ချလိုက်တဲ့အချိန်မှာပဲသဘင်တွေပြန်ရတဲ့အကြောင်းအထူးစမ်းလေးကိုဟောပြလိုက်တဲ့အခါသန္ဓပိသောဒမင်းက"အိုးဒီလောက်တရားတရားကောင်းတဲ့ကောင်းမလေးကရှာဥမ္မာပဲဆိုအရှာလို့ရှေ့တော်တွင်းလိုက်တဲ့အခါပြိတ္တရမြင်မြင်ရင်းမဲ့တခါနဲ့ချီးမြှောက်လိုက်တာဒီတရားဖြစ်သွားတယ်ဟုတ်လား"ကဲပြိတ္တရဆွမ်းကြောကောင်းမှုကသဘင်တဲ့ဆုပ်ကိုကြည့်ကြည့်ပါအောင်ဆုပ်ဖြတ်လှူလိုက်တာဒီဘဝမှာလည်းပဲအလိုဆင်းရဲတဲ့လူစရာတော့မရှိတဲ့သူဆင်းရဲဘဝကလည်းမိဖုရားကောင်းကြီးဖြစ်မသွားဘူးလားဟုတ်ပါဘူးဒါပစ္စခအကျိုးတော့အဲ့ဒီချမ်းသာရတယ်ဆိုရင်တမလွန်မအောင်အဲ့ဒီကုသိုလ်ကပြိဿကြီးကြည့်တဲ့ချမ်းသာတဲ့အကျိုးတွေမရနိုင်ဘူးလားဟုတ်ပါဘူးဒါကြောင့်ပြိဿကြီးပြောချင်တာကတော့ဆွမ်းအလူဆိုတာပစ္စခဘဝမှာလည်းအချက်ချင်းအကျိုးပေးပါလေတမလွန်ဘဝမှာလည်းကြည့်တဲ့ချမ်းသာရပါလေဒါကြောင့်အာလုံးတို့တရားဓမ္မပေါ်တော်ကောင်းနေဆာလောင်နေတဲ့ယောဂရနေတဲ့မရောဂသင်္ခါရပရမဒုက္ခဧကယတဝယတ္တဘုဒ္ဓံနိဗ္ဗာန်ံပရမဒုက္ခံသာရဝတရားလာလာကြပါလေအလုံးသောဒုက္ခရမပေါင်းတော်ကောင်းတော်ဈိကိသာဆာလောင်မုတ်သိတဲ့ယောဂဆိုသည်ပရမရောဂရှိရှိသမျှယောဂမျိုးစုံတွေမှဖြင့်အဆုံးဆုံးယောဂဖြစ်ပါပေ၏သင်္ခါရပြင်းပြင်းသမျှသင်္ခါရဆိုတဲ့အရာတွေမှာခန္ဓာ၅ပါးဆိုတဲ့သင်္ခါရတရားတို့သည်ပရမဒုက္ခအစင်းရဲ့ဆုံးသင်္ခါရတရားဖြစ်ကြပါပေကုန်၏ဧတယေကတောမံကံစွာဖြင့်ယတဘုဒ္ဓဟုတ်တိုင်းမှန်စွာယတဝသိမြင်ရရေဝသိမြင်ရတဲ့အတွက်ကြောင့်ပါဠိတော်ကြောင့်ကျောင်းသိမြင်ပညာရှင်ဖြစ်ကြတဲ့သူတော်ကောင်းတို့သည်နိဗ္ဗာန်အဲ့ဒီဆာလောင်ဝတ်သိခြင်းယောဂမရှိတဲ့နေရာခန္ဓာဒုက္ခဆိုတဲ့သင်္ခါရဒုက္ခခင်းတဲ့တရားနိဗ္ဗာန်ချမ်းသာကိုသိစေကြတော်သည်မဉ္ဇဏ်ဘုံဉာဏ်ဖြင့်ရအောင်ကြိုးစားပြီးမျက်မှောက်ပြုပါပြီနိဗ္ဗာန်သရောင်းနေရသွားတဲ့အဲ့ဒီနိဗ္ဗာန်ချမ်းသာကြီးကတော့ပရမဒုက္ခပဲချမ်းသာနဲ့မှမတူတဲ့အမြတ်ဆုံးသောချမ်းသာဖြစ်ပါမည်ဤသည်သောဘဂဝါဘုန်းတော်၆ပါးသခင်ဘုရားရှင်ခေါ်တော်မြတ်ကြီးသည်တောစာကရုဏာရှိသောမေတ္တာအပြင်မိန်ကြားတော်မူခဲ့ပါပြီသတည်း
ေဒီတံသုတ္တဗောဓိနာသုနေတဝါဓမ္မဒေသနာအဘိနန္ဒနာစေတေနာသာဓုသာဓုတိပါသသာသာရောတရားလာလာကြပါလေမြာလာမပေါင်းသူတော်ကောင်းတို့တုံးမီခြင်းသူတော်ကောင်းအပေါင်းတို့သည်သုတ္တဗောဓိနာဒါနာသီလသမာဓိပညာနှင့်ဆက်ရှင်သောဘုသောတာပြာများကိုပြီးစွာတော်မူသောဖရာရှင်ကိုယ်တော်မြတ်ကြီးဤတန်ဒီကံအထံတော်မှာဒီတိကံတသိခံဟောကြားအပ်သောဤမဓမ္မဒေသနာဆာလောင်မသိတဲ့ပုဂ္ဂိုလ်တွေကိုအပြစ်ပြောလို့ကျင်းစာတိုက်နေကြမယ်အစားဆာလောင်မသိမှုပြည်ရောက်ကုစားပြည့်ရင်ဖြင့်လောကကြီးနဲ့ချမ်းသာနိုင်တဲ့နိဗ္ဗာန်ကြီးနဲ့ချမ်းသာနိုင်တဲ့ရင်လို့ရည်ညွှန်းသိစေတဲ့ဤတရားဒေသနာတော်မြတ်ကိုဒုနေတဝါကောင်းစွာယုံသိနာကြားကြလို့ကြီးသည်ဖြစ်၍အဘိနန္ဒနာစေတေနာလုံးနှစ်သာရှင်လံဝံမြောက်ဝံသာပိတိကြာကြကုန်လျက်အဘိနန္ဒနာစေတေနာဟောဤကိုယ်တော်ဟောရက်ဘမဟောရင်လည်း2နာရီနဲ့ဒီရက်ဘဟောရင်လည်း3နာရီနဲ့အမတိဗီကလွှင့်တော်မှသူတရားက2ရက်3ရက်ဆောင်ပြီးတော့ပြီးအောင်နာရတာငါတို့ရက်ဘမ5နာရီ6နာရီတည်းကစောင့်ပြီးတော့နာလိုက်တော်မှအောင်မလီတနာရီမိနစ်30တော့မပြည့်ပါလားလို့တရားလေးရှင်မတို့နောက်မရောက်နဲ့သဘောစကားဟောကြခဲ့လို့မကြည်မနှက်နဲ့အတင်းပြောလို့ကြံရစ်ခဲ့ကြမယ်ဆိုရင်ဒေသိမသိလို့ပဲအပြစ်တင်တယ်သိလို့ပဲအပြစ်တင်တယ်ဘုဒ္ဓဆင်းဆိုရတာတော့ဝါဒနာပါဒမှုတင်နိုင်ပါတယ်ဟောဤကိုယ်တော်သုံးသောတော်ကနဲ့တဏှာဤကြောင့်ကြောင့်អော်ရရပါပြီအခုလည်းပဲတဏှာဤဝဲတော်អော်လိုက်ရပြန်ပါပြီတကယ်လို့သာပလင်းမောကကိုတော်ကခမရတို့သာလေးလာဆိုရင်ငါသာတော်တော်ဒီလောက်ပြန်မလဲလို့အမုန်းခံပြီးတော့နင်မလုပ်လဲလို့ပြောမှာအမှန်ပါအခုတော့သူများသာသမီးဖြစ်တော့အဖြစ်တင်တယ်မယ်ဒါကြောင့်အဖြစ်တင်တဲ့စိတ်တွေကိုခဏလေးဖြစ်ွားချစ်ခဲတဲ့စိတ်ကလေးနဲ့ဩဒီကိုတော်ကငါတို့လည်းသာသမီးရင်ကိုခြင်းစာလို့ငါသာမီးလို့သဘောတာပြီးတော့ခွင်လွန်လိုက်မယ်လို့ခွင်လွန်တဲ့စိတ်ကလေးအမြန်ဝင်ကြည်ကြည်လင်းလင်းကြည်ကြည်နဲ့နဲ့ဝမ်းမြဝမ်းသာပီတိချာကြကုန်လျက်သာဓုသာဓုတိသာဓုသာဓုသာဓုလို့ခေါ်တော့သူတော်ကောင်းသူမြတ်လောင်းတို့ရဲ့ကောင်းမြတ်တဲ့ကြွေးကြော်တန်ကိုအာသတ္တ